เฮ้ยโคชเมียโคชเมียพูดได้แต่ซาวยောက်ไล่เนาะอธุเจซุติเนี่ยเนาะตุนะบ่มีจองเลยเออพี่ตนเราผัดผัดพี่ตัวพี่โคชเมียจะมาไม่ได้โคชเมียเค้าเนี่ยฮัลโหลโคชเมียดูเนเจอร์แต่ไหนตรงเสียอุเชียนเมียอ๋อโคชเมียจ้าละไม่ได้โอเคเสียจ้าบ่พี่เค้าเนี่ยนะจ้าเนลีู่กยมพาูตดัไดด้ลงเนี่ยตุ๊บนาบ่มีเจ้าสาวยောက်ล่ะพี่จนผัดนี่เลยเนาะโอเคเสียเนี่ยไอ้มาสู้เสมีายแลดุ้วเสียเออเออตะเนี่ยไปหยอดเดะมะเนี่ยบ่ตะเนี่ยโอเอเคอเสียพระมาทรงสาดเนี่ยนี่มาดิจนเราแล้วจ้าแล้วเสียพี่บอกแล้อว๋อจ้าพี่อ๋อพี่อ๋อโอแลเค้วเเชสิีญยเนาะขยะจนผมเสร็จไปเลยเนาะโอเคโอโเคอเคเสียพี่เค้าเนี่ยโอเคโอเคเจ้าอ่เนาี่อย่าพูดตรงหูบ่เนาะโอเคโโออเคเคเสียพี่เค้าเนี่ยโอเคเจ๊ดูไปเจ๊ดูไปโอเคบ่ရောမိတ်ဆွေများခင်ဗျာ6နာရီရှိပြီဖြစ်တဲ့အတွက်ကျွန်တော်တို့ဒီနေ့သင်ခန်းစာအောင်စတင်အောင်ပါမစတင်မီနမောတတ၃ညရွတ်ဆိုအောင်ညပါခင်ဗျာနမောနတမောတတတဘုဗဂဂဝဝါတောတောသအတ္ရတဟဝတောါတောတသမ္မမရာတသမ္ဘမုဗဂုဒ္္ဓဓောသာဘောသမ္မောတတတတဘဗုဂဝဂဝါတတောောသအရဟမ္မတောသမ္မသမ္မသာမ္ဗတုဘဒု္ဂ္ဓဓတသာနသမမ္ောမောတတတတဘဗဂဂဝဝါတတောောအသရမ္မဟာတောတောသသမ္မမာာသသမ္ဗမုောဒ္ဓသတစ္စာဒီနေ့ရဲ့သင်ခန်းစာကတော့မနေ့ကတော့ကျွန်တော်တို့ပထမဆုံးနေ့မှာတော့ abstract ကိုအဓိကလေးထားပြီးပြောခဲ့ပါတယ် abstract ကိုဘယ်လိုရေးတယ်ဆိုတဲ့ဟာဒုတိယနဲ့မနေ့ကတော့ကျွန်တော်တို့ဗိဓကသုံးပုံပေါ့နော်အတုတ္တံဝိနည်းပြီးဒီမှာဓာရီကိုကအချက်လက်တွေထုတ်ယူရတယ်အဲ့ဒါပြင်သူတို့ရဲ့အဋ္ဌကထာတွေနောက်ပြီးတော့ဗုဒ္ဓဝါဒီဗုဒ္ဓဝါဒီလို့ပြောတဲ့နေရာမှာမဟာယာနဝါဒီရောထေရဝါဒဝါဒီရောနောက်ဗုဒ္ဓဝါဒီမဟုတ်သူလို့ပြောတဲ့နေရာမှာအစ္စလာမ်ခရစ်ယာန်ဟိန္ဒူပြင်ဘာသာမဲ့တွေရဲ့ယူဆတွေပါနော်နိဗ္ဗာန်မှာနော်ဒီဘာခေါ်မလဲအဓိပ္ပာယ်ကောက်ယူပုံတွေကိုအနေအားရှင်းပြသွားခဲ့ပါတယ်ရှုထောင့်အသီးသီးကနေလေ့လာဖို့အသုရေသနာစာတန်းဆိုတော့သုရေသနာစာတန်းတစ်ခုဟာတက်တွယ်အစစ်နဲ့ညီခန္ဓာမှာဖြစ်ပါတယ်ခန္ဓာမယ်ဆိုတော့အချက်လက်မျိုးစုံကိုဖော်ပြနိုင်ရမယ်အဲဒီမှာမှကျွန်တော်တို့ဒီနေ့ကတော့ဆရာတော်ရဲ့ကျမ်းထဲမှာပါတဲ့နော်ဗုဒ္ဓရဲ့ဟောကြားချက်တွေဟာသိပ္ပံပညာနဲ့ใกล้ညီနေတယ်ဆိုတဲ့အချက်တွေရယ်နော်ကျွန်တော်တို့ရဲ့အဓိကဆွေးနွေးမယ့်ပြဿနာမေးခွန်းတွေအကြောင်းကိုမေးခွန်း6ခုဒီနေ့ကတော့မေးခွန်း6ခုပြီးရင်မှပြီးမယ်ဒီနေ့နဲ့လက်ဖြန်ဆိုမေးခွန်း6ခုပြီးမှာပေါ့နော်မေးခွန်း6ခုအကြောင်းရယ်နော် research problem 6ခု research problem 6ခုမပြောခင်ဆက်စပ်ခြင်း main အချက်ကိုလည်းဖော်ပြခဲ့တာကိုပထမဆုံးနေ့ကသတိထားမိမှာပါနိဗ္ဗာန်ကိုဗုဒ္ဓဝါဒီတွေဗုဒ္ဓဝါဒီဆိုတဲ့နေရာမှာမဟာယာနနဲ့ထေရဝါဒဗုဒ္ဓဝါဒီမဟုတ်တဲ့အစ္စရာနေခရိယာနေဟိန္ဒူတွေဘာသာမဲ့တွေကနေဘလို့ပြောလဲဆိုတဲ့အချက်ပေါ်မူတည်ပြီးတော့မှတာမန်လူတွေနားလည်အောင်ရှင်းလင်းဖို့ကိုသူဆောင်ရွက်မယ်ဆိုတဲ့ဟာကိုအဓိကထားပြောခဲ့ပါတယ်ဒီနေ့မှာတော့နိဗ္ဗာန်ကြောင်းပြောရင်းနဲ့နော် research question လေးတွေကိုဆွေးနွေးသွားမှာဖြစ်ပါတယ် research question မဆွေးနွေးခင်ဗုဒ္ဓရဲ့ဟောကြားချက်တွေဟာသိပ္ပံပညာနဲ့ကပ်ယူနေရတယ်ဆိုတဲ့အချက်ကိုစတင်ဆွေးနွေးလိုပါတယ်အဲ့ဒါနဲ့ပတ်သက်လို့ပြောမယ်ဆိုရင်တော့ဘဝလောကရဲ့စတင်ပုံယူဆချက်နှစ်ရပ်ဖြစ်ပါတယ် The two views about the beginning the world system
စကြဝဠာဘယ်လိုစခဲ့လဲဆိုတာနဲ့ပတ်သက်လို့ဒီနေ့ခပိုင်းမှာပေါ်ပေါက်ခဲ့တဲ့ဂရိတရားထွေးခေါ်တွေအစ္စလာမ်ခရစ်ယာန်ဟိန္ဒူဘာသာမဲ့တွေဘာသာမဲ့ကတော့သိပ္ပံပညာရှင်များတယ်နော်ဗုဒ္ဓဘာသာတွေရဲ့တွေးခေါ်ပုံတွေကိုကြည့်လိုက်တဲ့အခါမှာသူစမ်းသမ်းမယ်သိပ္ပံပညာရှင်တွေသိပ္ပံပညာရှင်ဆိုတာ biological science and physical science biological science ဆိုတာ botany တို့နော်ဒီဘာခေါ်မလဲ biology တို့ forestry တို့စသဖြင့်ဟော physical science မှာတော့ကျွန်တော်တို့ geology တို့ physics တို့ math တို့သူတို့ရဲ့စကြဝဠာယူဆချက်နဲ့ဗုဒ္ဓဘာသာရဲ့စကြဝဠာယူဆချက်ဟာသွားပြီးဆင်ခြင်တူနေတဲ့ချက်ရှိပါတယ်ဒါဟာဖះဟာသဘာဝအတိုင်းဟောခဲ့တယ်ဆိုတာကိုသူတို့မြင်နေရတယ် In regard to how the world or the universe is initially formed, there are the two views similar to one another. The two views are the scientist view and the Buddhist view. အင်္ဂလိပ်လိုရေးထားပုံလေးတွေကိုလည်းကျွန်မကပြောခဲ့ပြီးပါပြီ။ဒီစာတမ်းကိုရေးတဲ့အခါမှာကျွန်တော်နောက်ဆုံးဆိုတော့နောက်ဆုံးသူကအားလုံးကိုကောက်ဆားသွားတာပါ။ဆရာဦးခဝင်းပြောသွားခဲ့တဲ့အင်္ဂလိပ်လိုရေးသားနည်းဗမာလိုရေးသားနည်းအဲဒီမှာလဲကျွန်တော်ဒီဆရာတော်ကစာနဲ့ပဲရေးသွားတယ်ကျွန်တော်ကကာယီခါဝေးအဲ့လိုပိုင်းလိုက်တယ်နော်ဒီအချက်နှစ်ချက်ကိုဆွဲထုတ်လိုက်တယ်ဆိုတော့ဆရာတော်ရေးတာနဲ့ကျွန်တော်မดูတော့ဘူးနော်မူလအချက်နဲ့မดูအောင်ရေးနည်းတွေကိုလည်းကျွန်တော်လေ့ကျင့်ထားမှာဖြစ်ပါတယ်နော်ဒီနှစ်ရဟာဓိကစွာဆက်နွယ်မှုရှိနေတယ်နော်သိပ္ပံရဲ့တွေးရှိချက်နဲ့ဖះရဲ့ဟောတဲ့တွေးရှိချက်တွေဗုဒ္ဓဘာသာရဲ့တွေးရှိချက်တွေဟာဆက်နွယ်မှုရှိနေပါတယ်ဒီနှစ်ခုလုံးကပဲဘာအောင်ညှင်းဆိုလိုက်လဲဆိုလို့ရှင်သာဝရဘုရားသာဝရဘုရားကိုကြည့်မယ်ဆိုလို့ရှင်ဟိန္ဒူမှာလည်းရှိတယ်နော်ဒီဘာခေါ်မလဲဟိန္ဒူမြမာကြီး3ပါးနေနော်ဒီကျွန်တော်တို့ဖြန့်စင်းခဲ့တယ်လောကကြီးကိုဖြန့်စင်းခဲ့တယ်ဆိုတဲ့အဆိုတော့မြမာကြီးအဓိကမြမာကြီး3ပါးရှင်ဝါတို့နော်စတဲ့မြမာကြီး3ပါးနောက်တစ်ခါဒီခရိယာမှာတော့ကောင်းကင်ဘုံကိုဖြန့်စင်းတော်မူတာသာဝရဘုရားသခင်ဖြစ်ပါတယ်သာဝရဘုရားသခင်ကလူပြည်ကိုလူတွေကိုကယ်တင်ဖို့အတွက်သူ့ရဲ့သားတော်ခရစ်တော်ကိုဆင်လွတ်ခဲ့တယ်ဆိုတဲ့အချက်ရှိတယ်အစ္စလာမ်မှာတော့အလာရှင်မြတ်ဖြစ်ပါတယ်နော်ဒီတိုင်းပဲတခြားသောဒီဘာသာတွေမှာလည်းသာဝရဘုရားဆိုတာရှိနေတယ်သာဝရဘုရားဖြန့်စင်းတယ်သာဝရဘုရားစောင့်ရှောက်တယ်ဒီနှစ်ခုလုံးကိုကျွန်တော်တို့ရဲ့စကြဝဠာအကြောင်းလေ့လာလိုက်တာနဲ့သိပ္ပံရောဗုဒ္ဓဘာသာရောညှင်းဆန်ခဲ့တယ်ဆိုတဲ့ချက်ကိုဒီမှာဆရာတော်ကထောက်ပြထားပါတယ်နော်ကျွန်တော်ဒီနေ့ပြောသွားတာစကြဝဠာအကြောင်းတော့မင်းကလည်းပြောခဲ့ပြီးပြီအတန်တန်နိဗ္ဗာန်အကြောင်းတော့မဟုတ်ဘူးဖတ်ရှုတဲ့ဟာတွေကနေဘယ်အချက်တွေကိုရတယ်လဲဘယ်အချက်တွေကိုဆွဲထုတ်မလဲသူဖတ်ရှုထားတဲ့အချက်ကနေဒီအချက်လေးကိုသူဆွဲထုတ်သွားပါတယ်ယူဆချက်နေ့ရလုံးဟာကမ္ဘာလောကသို့မဟုတ်စကြဝဠာဟာသဘာဝဖြစ်စဉ်အရပေါ်ပေါက်တယ်ဆိုတာကိုညွှန်ပြနေတယ်သာဝရဘုရားဖန်ဆင်းတာမဟုတ်ဘူးသူ့သဘာဝအတိုင်းပေါ်ပေါက်တယ်ဆိုတာကိုသိပ္ပံပညာရောဗုဒ္ဓဘာသာရောညွှန်ပြနေတယ်ဆိုတဲ့အချက်ကိုဒီဆရာတော်ကထောက်ပြခဲ့ပါတယ်။ They are only close they are closely related to one another. First, the two views deny that God is the basic origin of reality. Secondly, both viewpoints indicate that the world or the universe is formed due to natural process. ပရိစ္ဆာသမုပ္ပါဒ်မှာလေ့လာတယ်ဆိုတဲ့အခါမှာအဝိဇ္ဇာပစ္စယသင်္ခါရဆိုပြီးအဝိဇ္ဇာကိုစတင်ပေမဲ့အဝိဇ္ဇာမူရင်းအကြောင်းတရားမဟုတ်ဘူးအရေးကြီးတဲ့အကြောင်းတရားဖြစ်တာဖြစ်တယ်ဆိုတာကိုဘုရားရှင်ကပြောထားခဲ့ပါတယ်ဆိုလိုတာမူလအကြောင်းတရားဆိုတာဗုဒ္ဓဘာသာမှာမရှိဘူးเนาะဒါကြောင့်မူလအကြောင်းတရားမရှိဘူးဆိုတာသာဝရဘုရားကိုညှင်းပယ်လိုက်တာပဲဖြစ်ပါတယ်ဗုဒ္ဓဘာသာတို့ကကမ္ဘာလောကဖြစ်ပေါ်ဒီပုံဟာသိပ္ပံပညာရှင်တို့ယူဆချက်နဲ့အလွန်နှိစက်တာကိုတွေ့ရတယ်ရင်တော့ဆိုလို့ရှင်တော့ဒါမင်းကလည်းပြောခဲ့ပြီးပြီ30ပုံဆိုတဲ့ယူဆဟာသိပ္ပံလက်သိပ္ပံလက်မခံဘူးစကြဝဠာရှိရှိတယ်ဆိုတော့လက်ခံတယ်ဒါပေမဲ့အိုင်စတိုင်းရဲ့လက်ထက်မှာတော့ parallel universe ဆိုတဲ့ theory ကိုသူဖော်ထုတ်ခဲ့တယ် relativity ကနေကျွန်တော်နေတဲ့စကြဝဠာနဲ့နောက်ရှင်နေတဲ့စကြဝဠာပြောမယ်ဆိုရင်ကျွန်တော်နေတဲ့နတ်ဘုံလူဘုံလူဘုံနဲ့ပြိုင်နေတဲ့နတ်ဘုံရှိတယ်ဒီသဘောမျိုးသူဖော်ထုတ်ခဲ့ပါတယ်เนาะကျွန်တော်မကြသေးခင်ကမှဆုံးသွားတဲ့ဟောစာဒီဘက်ကိုကျွန်တော်လည်းပြောရင်းနဲ့မိသားပြန်ပြီ
grand design ရေးတဲ့ပုံကိုလေနော်အဲ့ဒီဒီပုံကိုလက်ထက်မှာတော့စကြဝဠာတွေကမြောင်များစွာ there are multi universe ဆိုတဲ့ theory အဲ့မှာတော့32ပုံနဲ့ကိုက်ညီတဲ့အချက်တွေကိုကျွန်တော်တို့တွေ့ရှိခဲ့ရတယ်ဆို Stephen Hawking sorry Stephen Hawking နော် however Buddhism has no proof about the formation of the wall physically but Buddhism does posit some ideas theoretically ဘုရားဟာသူဟောတဲ့အထဲမှာလက်တွေ့အရမပြောခဲ့ပဲဟောကြားချက်မှာနော်ကမ္ဘာလောကဖြစ်တည်ပုံကိုဟောကြားခဲ့တာဟာသိပ္ပံနဲ့နီးစပ်နေတယ်လို့ဆရာတော်ကထောက်ပြတာဖြစ်ပါတယ်။ဆိုတော့ဒီနေ့ကတော့ဓမ္မမိတ်ဆွေပြောတဲ့အတိုင်းပဲစัจ java ရာအကြောင်းနေနိဗ္ဗာန်အကြောင်းနေပြောတာမဟုတ်ဘူး။ဆရာတော်ကဘယ်အချက်တွေကိုဘယ်လိုဆွဲထုတ်သွားလဲဆိုတဲ့ဟာလေးတွေသိလို့တဲ့အချက်ဖြစ်ပါတယ်။နော်သိပ္ပံမှာမဟာပေါက်ကွဲမှု theory ဆိုတာရှိတယ် Big Bang theory ။နော်ဒီစัจ java ရာကြီးကပထမတော့အမျိုးတည်းလေးအလုံးလေးရနေပေါက်ကွဲပြီးတော့မှပေါက်ကွဲမှုကရိုးရိုးပေါက်ကွဲမှုမဟုတ်ဘူးမဟာပေါက်ကွဲမှုဒီနေ့ထိပေါက်ကွဲနေတဲ့စัจ java လာကျက်ပြတ်နေတယ်ဆိုတဲ့ဆိုဒါဗုဒ္ဓအတွင်းမြင်တဲ့တူညီကြောင်းတွေ့ရတယ်မူလတုန်းကဘုံနေဟာနဲ့နဲ့နောက်ပိုင်းမှာဆိုလို့ရှိရင်ဘုံနေဟာ32ဘုံအထိကျက်ပြတ်သွားခဲ့တယ်ဆိုတဲ့ဟာเนาะနောက်တစ်ခါဗုဒ္ဓရဲ့ကျမ်းဂန်မှာလဲဒါဒီနေ့အချိန်နဲ့လဲကိုက်ညီတယ်ကမ္ဘာလောကအလွန်ပူပြင်းလာတယ်တဲ့ဘာကြောင့်ပူပြင်းလာလဲဆိုလို့ရှိရင်ပူပြင်းလာခြင်းအချက်ကနေရဲ့အပူချိန်များလာတဲ့ဟာလည်းပါတယ်အားလုံးသိတဲ့သိပ္ပံအရပြောလိုက်ရင်ဒီကရဲ့အိုဇုန်းလောပေါက်ကွဲဒီပေါက်ကွဲဒီရိုရင်းသွားတဲ့အတွက်အဲ့ဒီကနေနေရာအဆက်မပြတ်အတိုင်းစားမရှိဝင်ရောက်လာတာအကာလေးမရှိတော့ဘူးပေါ့နော်ထီးလေးကာထားရင်တော့နေရာကျွန်တော်စီတိုင်းရဲ့မရဘူးချီးမကရင်တော့နေတိုင်းရဲ့ရောက်တယ်လို့ပေါ့နော်ဒီနေ့ပဲသတင်းမှတစ်ခုမှတွေ့လိုက်ရတယ်ဖိလစ်ပိုင်မှာအပြင်ပေါင်း1.3သန်းအားကျလိုက်တာစိုက်ကြတာပေါ့နော်ဒီဒီအားလေးဒါတော့ကျွန်တော်ပြောသွားတာပါအချိန်တည်းမှာပဲနေ80ဒဇင်းမီဒဇင်းထွက်လာတယ်နေ80ဒဇင်းမီဒဇင်းဆိုတာဟာနေရဲ့အရွယ်စားဟာအတိုင်းစားမရှိကျယ်ပြန့်လာတယ်ဆိုတဲ့ဘောเนาะအဲ့ဒီနောက်ဆုံးမှာတော့ကဘာပောက်ကွဲတော့မဲ့အချိန်မျိုးဖြစ်သွားတယ်ဆိုတဲ့ဟာကိုသိပ္ပံမှာဖော်ပြခဲ့သလိုဘုရားရှင်ဟောကြားချက်မှာလည်းဖော်ပြခဲ့တာတွေ့ရတယ် Observation in the Big Bang theory are similar to Buddhist views Buddhist texts describe a wall that eventually became intensely hot and seven suns appear one another after almost at the same time when the wall was about to explode. Then the heat burnt up the whole wall. နော်ဗုဒ္ဓဝါဒီတွေနဲ့သိပ္ပံပညာရှင်တွေဟာစัจ java လာကြီးနဲ့တက်ရှိတွေဟာသဘာဝဖြစ်စဉ်သိပ္ပံဝဟာရနဲ့ဆိုလို့ရှိရင်သဘာဝရွေးချယ်မှု natural selection ကြောင့်ဖြစ်ပေါ်ခဲ့တယ်လို့ယုံကြည်ပါတယ်။နော်ကျွန်တော်တို့ဒီ tech တို့မှာ master dan ပေါ့နော်ကျွန်တော် master dan ကို1980မှာတက်ခွင့်ရခဲ့တယ်။နော်ဘူမိဗေဒ master dan ပေါ့နော်။ master dan မှာကျွန်တော်ယူတဲ့ဘာသာကဘူမိဓာတုဗေဒဆိုတဲ့ဘာသာ။နော်တတ္ထုရှာတဲ့နေရာမှာသူကတော်တော်သုံးဝင်တဲ့ဘာသာပေါ့။ကြောက်တယ်မှာရှိတဲ့ element ကိုဓာတ်ခွဲကြည့်လိုက်တာနဲ့ဒီကြောက်တယ်ရဲ့ value နေရာမှာဘာတတ္ထုတွေရှိနိုင်တယ်ဘယ်လိုတတ္ထုတွေခိုးအောင်နိုင်တယ်ဘလောက်ရှိနိုင်လဲဆိုတော့ခန့်မှန်းတဲ့ဤပညာတစ်ခုပေါ့เนาะအဲ့တင်းတဲ့ဆရာရုရှားပြန်လာတဲ့ဆရာပေါ့ရုရှားကတော့အားလုံးသိတဲ့အတိုင်းပဲသူကဘာသာတရားတွေကိုလက်မခံဘူးသိပ္ပံပဲဆိုတော့ကဘာကြီးရဲ့ဖန်သင်းရှင်ကိုသူကဘာအနေနဲ့ဖော်ပြခဲ့လဲဆိုရင်နေနဲ့ဖော်ပြခဲ့တယ်နော်နေထွက်လာတဲ့အခါမှာနေရဲ့ပူချိန်ကြောင့်နော်သစ်ပင်တွေကလိုဖီးတွေကလှုပ်လှုပ်တယ်နော်ဒီသစ်ပင်သစ်ရက်တွေကိုသစ်ဆာနေလူတွေကစားတယ်ဘာလောကကြီးဟာရှင်သန်တယ်ကြနေမင်းကြီးဟာလောကရဲ့ဖန်ဆင်းရှင်ဆိုပြီးသူကဒီသဗ္ဗဘုရားသခင်ကိုသူလက်မခံဘူးပေါ့နော်ဒီလိုသဘောမျိုးပြောခဲ့တာတွေ့ရတယ်။သဘာဝဒါလည်းအဓိကပေါ့နော်။ Although Buddhists do not provide facts about the beginning of the universe through experiments, they accept the statement of scientists which are agreeable to their doctrines. ဒီနေရာမှာကျွန်တော်ဆရာတော်ကဘာအဓိကရှင်းပြနေလဲဆိုလို့ရှိရင်သူ့ရဲ့စာရန်မှာဗုဒ္ဓရဲ့ဟောကြားချက်တွေဟာဒီနေ့အများလက်ခံတဲ့သိပ္ပံပေါ့နော်ဒီဘာသာမဲ့တွေကိုကြည့်လိုက်ရင်ဘာသာမဲ့တွေဟာသိပ္ပံပဲအဓိကလက်ခံထားတာတွေ့ရသိပ္ပံတကယ်လဲလောကနဲ့နှိစက်တာ ਉਹ နော်ဒါဝရဘုရားသခင်ကဖန်ဆင်းတယ်ဆိုတော့အာရဏေဧဝဆိုလို့ရှိရင်လောကကြီးသဘာဝကြီးနဲ့မနှိစက်ဖဲနဲ့သဘာဝအကြောင်းတရားတွေခုနပြောတဲ့နေရနေဖြစ်ပေါ်လာတဲ့သဘောတရားတွေဒါပေမဲ့ဒီအကြောင်းတရားတွေကိုကျွန်တော်တို့ဘုရားရှင်ဟောကြားနိုင်ခဲ့တာကိုတွေ့ရတယ်နော်ဒါကိုဆရာတော်ထောက်ပြတာပါဒီနေရာမှာ
science, no scientist has come up with a theory that is related to the hypothesis of the beginning of the universe yet. It would be better to release one persistent curiosity about the issue of the origin of the universe. ဒီမှာအင်္ဂလိပ်လိုလည်းတော်ကောင်းတာတွေ့ရတယ်။သိပ်များများမဖတ်ရင်တော့မှကျွန်တော် notes တွေတော့ဖတ်ကြည့်ကြပါ။เนาะအင်္ဂလိပ်လိုလည်းဆရာတော်ဟာဒီတော်တော်လေးကိုတော်ပြီးရှင်းလင်းလင်းရေးနိုင်ခဲ့တာကိုတွေ့ရတယ်။ဒါကျွန်တော်တို့ဒီအင်္ဂလိပ်လိုရေးကြမဲ့ပုံစံတွေအတွက်အလွန်ထူးလိုအပ်ချက်ဖြစ်ပါတယ်။ကျွန်တော်တို့ရေးလိုက်တဲ့အင်္ဂလိပ်စာဟာလူတွေနားလည်နိုင်ရမယ်။ဒါတော့ကျွန်တော်ပြန်ပြောတော့ဘူး။ဆရာတော်ဟာ30ဘုရားရဲ့စကြဝဠာမှာဒုက္ခိဘုံတည်ရှိတာ The existence of Dukkhi Bhumi Suffering World 30ဘုံအောက်ဆုံးမှာရှိတဲ့ဒုက္ခိဘုံကိုသူလေ့လာတင်ပြထားတယ်။ Dukkhi which exists the lower most part of 31 planes of existence are described. တော့ဒုက္ခိဘုံရှိတယ်ဆိုတာကိုလည်းဆရာတော်ဟာဖော်ပြခဲ့တယ်။ The existence of Sukkhi Bhumi Happy World လူဘုံနဲ့နတ်ပြည်လောကဒုက္ခိဘုံကိုလည်းဆရာတော်လေ့လာတင်ပြထားတယ်။ဒါတွေဟာကျွန်တော်သိရှိပြီးဖြစ်တဲ့အတွက်30ဘုံပါเนาะကျွန်တော်ဖော်ပြခြင်းမရှိတော့ဘူးခုနကတော့သိပ္ပံနဲ့ဘုရားဟောတူတယ်ဆိုတဲ့ချက်လေးပဲကျွန်တော်ထောက်ပြလို့เนาะဆရာတော်ဖော်ပြတာကိုထောက်ပြလို့တာဖြစ်ပါတယ် Human being မနုဿ and heavenly being devas are counted as the existence of Sukkhi Bhumi ဒီမှာတော့အရေးကြီးတဲ့အချက်ကိုเนาะကျွန်တော်မနေ့ကတော့ပြောခဲ့ပြီးပြီနိဗ္ဗာန်အကြောင်းပြောတဲ့အခါမှာနော်မွေးဖွားတဲ့ကာလမွေးဖွားတယ်ပြီးလို့ရှိရင်တည်ဆုံးတယ်ဆိုတဲ့သဘောနဲ့အဓိကပတ်သက်နေတာပြရတွေ့ရတယ်နော်နိဗ္ဗာန်မရောက်ခင်ဆိုလို့ရှိရင်မွေးတယ်တည်တယ်နောက်ဘဝဖြစ်တယ်မွေးတယ်တည်တယ်နောက်ဘဝဖြစ်တယ်မွေးတယ်တည်တယ်တဏှာဆက်သွားတယ်နိဗ္ဗာန်ရောက်ဖို့ဆိုလို့ရှိရင်ဒီဘဝမှာယဟနာဖြစ်သွားပြီဆိုလို့ရှိရင်ပြန်ပြိဋ္ဌိနိဗ္ဗာန်ပြုတဲ့အခါမှာနော်ခန္ဓာ၅ပါးဟာလုံးဝပြတ်ဆဲသွားတယ်နော်ဒီသဘောတရားအတွက်ဆရာတော်ဟာနိဗ္ဗာန်အကြောင်းဖော်ပြဖို့အတွက်တက်ရှင်ခြင်းနဲ့သိခြင်းဒီမှာတော့ကျွန်တော်ဝီထိတွေကိုဓမ္မမိတ်ဆွေတို့ဝီထိသင်မှာမဟုတ်တဲ့အတွက်ဝီထိတွေကိုဖော်ပြခြင်းမရှိတော့ဘူးနောက်တစ်ခုကကျွန်တော်ပြောလိုတာကတော့ကျွန်တော်တို့သိပ္ပံနည်းကြပြီးကျွန်တော်တို့ရဲ့ဗိဓမာမှာသိပ္ပံကိုအသုံးချတဲ့ tools ကရိယာတခုရှိတယ်ဆိုတာကိုထောက်ပြလိုတဲ့အတွက်ဒီနေ့ပြောပြတာဖြစ်ပါတယ်အဲ့ဒါဝီထိပါနောက်ဓမ္မမိတ်ဆွေတွေကဒီ MA ဆက်နဲ့ရောက်လာပြီဆိုရင်ဝီထီကိုကျွမ်းကျင်ပိုင်နိုင်ဖို့လိုအပ်မှာဖြစ်ပါတယ်ဝီထီဟာတခုခုကိုရှင်းပြတဲ့တခုခုအကြောင်းတခုခုရှင်းပြတဲ့နေရာတိုင်းမှာတော်တော်သုံးဝင်ပါတယ်ဒီနေရာမှာစာသင်လို့ဖြစ်သွားတော့ကျွန်တော်မပြောတော့ဘူးဖတ်ရှုနိုင်တဲ့စာအုပ်ကိုပြောမယ်ဒီမုတ်ကုတ်ဆရာတော်ကြီးရဲ့၃ချက်စုသူထုတ်တာကကျွန်တော်တို့ကျွန်တော်သွားသွားနေတယ်အိစာတရားဗေဒကဆိုင်ရာထုတ်တာပါကျွန်တော်ဒီမုတ်ကုတ်ဆရာတော်ဆိုတော့ကျွန်တော်သိတာမုတ်ကုတ်ဆရာတော်ဆိုတာမုတ်ကုတ်နီးနဲ့ဝိပဿနာပြတာပဲဒါပဲသိထားတယ်တကယ်ကျွန်တော်သွားတော့သူတို့ထုတ်တယ်ဆိုတော့ကျွန်တော်ဒီစာအုပ်လေးပြလိုက်တယ်ကျွန်တော်တော့ဘယ်စာအုပ်ပြပြဝယ်လာတတ်တဲ့သဘောရှိတဲ့အတွက်ဝယ်လာလိုက်တယ်ကြည့်လိုက်တော့ပထန်း၃ချက်စုဆိုတော့စိတ်ဝင်စားသွားတယ်အဲ့ချိန်ကပထန်းကိုလည်းကျွန်တော်ဝေဝါးဝါးနဲ့စံတဝါလေ့လာနေတုန်းချိန်ကောက်ဖတ်ကြည့်လိုက်တယ်ဟေတုဝီထိတွေနဲ့ဖော်ပြထားတယ်ဝိသီကလည်းကျွန်တော်တို့အတန်အသင့်သိပြီးပြီဆရာတော်ကြီးရဲ့ဖော်ပြချက်ကလည်းတော်တော်ကောင်းတော့ပထမလည်းနားလေသလိုဝိသီကိုလည်းနားလေသွားတယ်။ဒါအဲ့မတိုင်ခင်လည်းကျွန်တော်တော့ကိုလေးလာဘူးတယ်ဆရာကြီးဦးအောင်ဆရာကြီးဦးအောင်ဆိုရင်မိုးကုတ်ဆရာတော်ကြီးရဲ့ဆရာပါ။ဒါပေမဲ့ဦးအောင်ရဲ့စာအုပ်လေးလာတော့တော်တော်ကိုခက်အခဲလေးလာရတယ်။နားလည်းမလဲဘူးကျွန်တော်ညံနေတာလည်းပါတာပေါ့နော်။ဒါပေမဲ့မိုးကုတ်ဆရာတော်ကြီးရဲ့စာအုပ်ကြတော့တော်တော်ကောင်းပါတယ်။ကျွန်တော်ဒီနေရာမှာဓမ္မမိတ်ဆွေတို့ share လာလုပ်နေတာဟာ MA this is တွေ့ဆိုတဲ့အတွက်ဒါ tool set တခုကိုဒါတင်ပြတာဖြစ်ပါတယ်เนาะဝီထီကဓမ္မမိတ်ဆွေတွေသုံးတင်တယ်သုံးလို့ရမယ်ဆိုရင်သုံးတင်တယ်လို့ကျွန်တော်ဒါလေးကို message ပေးခဲ့ပါမယ်เนาะဆရာတော်ဟာတင်ပြတဲ့အခါမှာမရဏတာဏဝီထီမရဏတာဏဝီထီဆိုတာတေဂာနီးစိတ်ဖြစ်စဉ်လေးเนาะဘဝဟောင်းမှာဝီထီတွေဖြစ်တယ်နောက်ဆုံးမရဏတာဏဝီထီကြပြီးတာ ਨੇ နောက်ဘဝရဲ့ဝီထီကိုတန်းကြသွားတယ်เนาะဝီထီဆက်ဆက်တွေကအဆက်ပြတ်ခြင်းမရှိဘူးเนาะအဲ့ဒီမှာဘဝဟောင်းနဲ့ဘဝသစ်ကိုဖော်ပြတဲ့နေရာမှာဝီထီဟာတော်တော်လေးသုံးဝင်တယ်ဘဝဟောင်းကနေဘဝသစ်ကိုဘယ်လိုကူးသွားလဲအနန္တရပစ္စည်းအဆက်ထဲကူးသွားတာကိုဝီထီတွေနဲ့ကျွန်တော်တို့လေ့လာလို့ရတယ်ဝီထီဟာဆိုလို့ရှိရင်ကျွန်တော်တို့
อ่าจารย์ this is the ด้วยนี่แหละต้องเตะเนี่ย tools ทุกคู่ไปปาร์เลย the process of death and rebirth consciousness มรณะสรณะสรณะวาสนาวิธี are described to process of old life thought process of old life so sorry ကျွန်တော်ခွင့်လို့ပါဒီနေ့ကမီးမလာဘူးဒါတော့ inverter မီးနဲ့ inverter မီးကလည်းခက်လန်းလန်းဆိုတော့သိပ်မမြင်ရဘူးเนาะ thought process of old life thought process of new life တော့တည်ခြင်းတရားကိုတည်ငြိမ်စွာရင်ဆိုင်ခြင်းဘာသာတရားတွေကိုကြည့်တဲ့အခါမှာဗုဒ္ဓဘာသာနဲ့မတူဘူးတည်ခြင်းဖြစ်စဉ်ကြည့်ရမှာထွန်းခန္ဓာကို transform ပေါ့နော်ဒီအသွင်ပြောင်းလဲခြင်းဖြစ်စဉ်ဖြစ်ဖော်ဖို့ထွက်ထုတ်ဖို့ကြိုးစားကြတယ်ကျွန်တော် go ဆိုတဲ့ကကြည့်ဘူးပါလိမ့်မယ်တည်သွားတဲ့လူကနေနော်သူ့ရဲ့ယုတ်ဥစားတွေပေါ့နော်သူတို့ကတော့ယုတ်ဥစားလို့ပြောတယ်ပေါ့ဖွဲ့ထွက်လာပြီးတော့နောက်ခန္ဓာကိုပြောင်းသွားတယ်ဆိုတဲ့သဘောနော်ဒီလိုပြောဖို့သူကြိုးစားကြတယ် Unlike Buddhism, most religions attempt to describe the process of dying and death as a self transformation. ဆိုလို့ရှိရင်သေခြင်းနဲ့เนาะနောက်ဘဝဖြစ်ခြင်းကြားမှာเนาะပွက်လက်တွေရှိတယ်ချက်ချင်းမသွားဘူးဆိုတဲ့ဟာတွေလည်းရှိတယ်เนาะသေခြင်းတရားအမြင်ကိုလေ့လာတဲ့အခါမှာ based on this statement of death တိဘက်ဘာလို့ယူဆဆိုတာရှိတယ် Tibetan views ဘာလို့ Hindu ရဲ့သေခြင်းသဘာဝ Hindus interpret the nature of death နော်ခရိယာရဲ့ဒီဒါတွေလည်းတွေ့ရတယ်လေ့လာမှုတွေခုနဒါတွေကိုဘာကြောင့်ကျွန်တော်ဖော်ပြလဲဆိုလို့ရှိရင်ဆရာတော်ကဘာကြောင့်ဖော်ပြခဲ့လဲနိဗ္ဗာန်ဟာတည်ခြင်းနော်မွေးဖွားခြင်းနဲ့တည်ခြင်းကိုနားလည်ရင်နိဗ္ဗာန်ကိုနားလည်နိုင်တယ်ဆိုတဲ့အတွက်ဒီနှစ်ခုကိုနားလည်အောင်ကြိုးစားရမယ်ဆိုတဲ့နေရာမှာအခြားဘာသာတွေကလည်းနော်မွေးဖွားခြင်းမှာတော့သိပ်မကွာကြဘူးတည်ဆုံးခြင်းမှာဘလို့အချက်တွေကြွားချလဲဆိုတာเนาะဆရာတော်ကလေ့လာခဲ့တယ်သူရတနာအမြင်ဆိုတာထူထောင်အမျိုးမျိုးကိုကြည့်ရမယ်လို့ပြောကျင်တာဖြစ်ပါတယ်ဆရာတော်ဟာတိဘက်ဘာလို့ယူဆတယ်ဟိန္ဒူယူဆတယ်ခရိယန်ဘာသာခရိယန်ဘာသာမှာတော့တေခြင်းဟာပြစ်မှုရဲ့အကျိုးဆက်ဖြစ်ပြီးသာဝရဘုရားဘဝမှာခဏတာလွတ်မြောက်သွားခြင်းဖြစ်တယ်လို့ငါတို့ယူဆကြတယ်เนาะ Christian faith about ဘာကြောင့်အဲ့လိုပြောတယ်လဲကြည့်ရအောင်เนาะ Death and the rebirth experience is somehow a kind of awakening for their understanding of spiritual death. No, ဒီသူတို့ဟာသေဆုံးသွားတယ်။သေဆုံးသွားပြီးတဲ့လူတွေတနေ့မှာတော့သေဆုံးသွားတဲ့လူတွေဟာကောင်းကင်ရဲ့စီရင်ခြင်းကိုခံရမယ်တဲ့။ကောင်းကင်ရဲ့စီရင်ခြင်းဆိုတော့ကောင်းကင်မှာရှိတဲ့နတ်ဒေဝတာတွေကစီရင်မယ်။ဒီလူမှာအပြစ်ကြီးတယ်။ငရဲကိုသွားရမယ်။ဒီလူဟာအပြစ်နည်းတယ်ကောင်းကင်ဘုံသွားမယ်ရှင်မြန်ထမြောက်လာပြီးတဲ့အခါမှာသူတို့ဒီလိုစီရင်ခြင်းခံရမယ်ဆိုတဲ့ချက်ဖြစ်ပါတယ်ဒါကျွန်တော်တို့ဒီချက်တွေနဲ့စဉ်းစားမယ်ဆိုရင်နိဗ္ဗာန်ဆိုတာစဉ်းစားလို့ရမှာမဟုတ်ဘူးသူတို့ကောင်းကင်ဘုံရောက်သွားတဲ့အချက်ပဲစဉ်းစားလို့ရတယ်ဒါကိုဆရာတော်ကထောက်ပြတာပါ Like Christianity Muslim believe that the dead will rise from their graves at the day judgment နော် day of judgment လို့ခေါ်တယ်တရရဲ့မှာတော့သူတို့ဟာဒီစီရင်ခြင်းခါတဲ့နေရောက်မယ်လို့ဒါသူတို့ရဲ့ယုံကြည်ချက်တွေအဲ့တော့မနေ့ကကျွန်တော်ပြောခဲ့ပြီးပြီအဲ့ဒါရဲ့အဆက်ပါနိဗ္ဗာန်ဟာမွေးခြင်းနဲ့တည်ခြင်းအကြားဖြစ်ပျက်တွေကိုသိဖို့လိုတယ်ဆိုတဲ့ဟာမနေ့ကပြောခဲ့ပြီးပြီဒါကြောင့်ဆရာတော်ဟာဒါဒီအချက်ကိုဗုဒ္ဓဘာသာမှာရောအခြားဘာသာတွေမှာရောသူရိတနာလုပ်ကြည့်ခဲ့ပါတယ်နော်ဘာသာတရားတို့ရဲ့ယုံကြည်မှုစနစ်နဲ့တေခြင်းနဲ့အသက်ရှင်ခြင်းယူဆမှုကိုစုံစမ်းရှာဖွေတဲ့အတွက်တေခြင်းသဘောတရားကိုဒသနာရှုထောင့်မှအဓိပ္ပာယ်ဖွင့်ဆိုဖို့စ조사ခဲ့ကြတယ်။ဂရိဆရာတွေယူဆချက်မသိကြောကြံပြုရမှာဖြစ်နိုင်ဘူး။ဒါကဘာသာတရားတွေတန်မကပဲနဲ့။နော်ဂရိအတွေးခေါ်ပညာရှင်တွေကလည်းတေခြင်းသဘောတနေ့ကပြောမိတယ်ထင်တယ်နော်။မနေ့ကပဲပြောလိုက်မိတယ်ထင်တယ်။ကျွန်တော်ဒီပန်သွားတော့တိုကျိုမှာရှိတော့ဝယ်လာခဲ့တဲ့ဒုခုတိသောစာအုပ်ကဘာသာရေးနဲ့ပတ်သက်လို့ဘာမှမတွေ့ဘူးအဲ death နော်တည်ခြင်းအကြောင်းကိုအတွေးခေါ်တဲ့ဘာသာတချို့ကနေဗုဒ္ဓဘာသာတော့ကျွန်တော်ထင်တယ်မပါဘူးဒါလေးကိုကျွန်တော်လေ့လာပြခဲ့ပါတယ်ဒါဟုတ်သူဆိုတာပါဘာသာတရားအပြင်ဗိတွေးခေါ်ဆရာတွေရဲ့အတွေးခေါ်ကိုလည်းလေ့လာသင့်တယ်လို့ဆရာတော်တင်ပြတာကိုဒီမှာဖော်ပြလိုက်ပါတယ် study as if the
belief system of religious and the concept of life and death. It is impossible to ignore the concepts of the Greek philosophers who attempt to interpret death from philosophical point of view. ဘာသာတရားတွေမှာဘာသာတွေနဲ့မကဘဲနဲ့ဘာသာတရားတွေနဲ့ဓာန်တူလူတွေရဲ့ပုံမှာတက်ရောက်ခဲ့တဲ့ဟာတွေဟာလေ့လာကြည့်တဲ့အခါမှာဂရိတွေရဲ့အတွေးခေါ်ဟာနော်ပလေတိုးစ်တို့အရစ်စတိုတယ်တို့ရဲ့အတွေးခေါ်ဟာလည်းထိတ်ဆောင်းမှရောက်နေတယ်21ရာစုမှာဆိုရင်ဘာထရန်ရက်ဆယ်အဲ့ဒါအပြင်ဒါမိတ်ဆွေတွေသိကြတယ်ကွန်မြူနစ်နော်မတ်စနဲ့အင်ဂျယ်တို့ရဲ့ကွန်မြူနစ်ဆင်ဟာရုရှားတို့ကွန်မြူနစ်တရုတ်တို့မြောက်ကိုရီးယားတို့ဗီယက်နမ်တို့ယန်နာနဲ့လာအောင်မှာခရက်ဒစ်ရှိတော့ကွန်မြူနစ်ကဒီတွေအထိပြန့်နှံ့သွားတယ်သူတို့ကလည်းဘာသာတရားကြီးတစ်ခုလိုပဲဆိုတော့ဒီအတွေ့အခေါ်တွေကလည်းเนาะကျွန်တော်တို့ကသူရေသနာလုပ်တဲ့နေရာမှာเนาะထည့်သွင်းလေ့လာတဲ့အချက်တွေလို့เนาะဆရာတော်ကထောက်ပြခဲ့တာဖြစ်ပါတယ်အဲ့တော့ဒီနေ့ဆက်ပြီးမှပြောမှာတော့ပထမဆုံးဆရာတော်ဟာသူစပြီးမှလုပ်ခဲ့တဲ့ main problem ကိုပြောခဲ့တယ်ပထမဆုံးနေ့မှာပဲပြောခဲ့တယ်နိဗ္ဗာန်အကြောင်းကိုเนาะဘာသာမျိုးစုံဘုဒ္ဓဝါဒီဘုဒ္ဓဝါဒီမဟုတ်တဲ့လူတွေပြောကြားချက်တွေကနေအရှင်းဆုံးဖော်ထုတ်မယ်ဆိုတဲ့ဟာပြီးတဲ့အခါမှာသူရဲ့ research problem 6ခုကိုပေါ်ပြခဲ့ပါတယ်เนาะနိဗ္ဗာန်တည်ရှိမှုကို question စိတ်ဖြာလေ့လာခြင်းနဲ့အခန်းကောင်းစဉ်တော့ဒီလိုပေးထားတယ် analysis အပိုင်းဖြစ်ပါတယ်ဒါ analysis ပါဆရာတော်ကသူ့ဆောင်မှာ analysis ကိုသုံးခဲ့တာတွေ့ရတယ် assistant of nibbana မှာပထမဆုံးမေးခွန်းကတော့နိဗ္ဗာန်တည်ရှိပါသလားဒါမိတ်ဆွေတွေကဒီဥစ္စာဗုဒ္ဓဘာသာတရားသွားပြောလို့ရှိရင်နိဗ္ဗာန်ကိုယုံကြည်တဲ့လူသွားပြောရင်ဟုတ်ခင်ဗျာဘာပေါက်ကြရလုံတာလဲပြောကောင်းပြောမယ်ကျွန်တော်တို့ကเนาะဗုဒ္ဓဘာသာတစ်ခုတည်းအတွက်မဟုတ်ဘူးနိုင်ငံပေါင်းစုံမှာရှိတဲ့လူများအတွက်နောက်တစ်ခါဆိုလို့ရှိရင်လူတယောက်ကကျွန်တော်ပြောဘူးတယ်ဒါကျွန်တော်တော့ရင်းကန်တိုင်းပြောတယ်ခါလေရင်းကန်တိုင်းပြောတာလဲဟိုသိပ်မကောင်းလားကောင်းလားကျွန်တော်မသိဘူးကျွန်တော်သိပ်မတတ်ပါဘူးဟိုသာပြည်မပါဘူးဟောကျွန်တော်ဗမာလိုလည်းမဟုတ်အင်္ဂလိပ်လိုလည်းလေ့လာရတယ်ဆိုတော့ခင်ဗျာဘာဖင်ကောင်းချက်လို့ကြောကြောနော်ကြောကြောပါတယ်ကျွန်တော်ပြောတာ ਨੇ ရိုင်းလို့ဖြစ်သွားတယ်ဘာကြီးကျယ်လို့ပေါ့နော်အဲ့လိုပဲပြောရမှာဒီအင်္ဂလိပ်လိုလေ့လာရလဲအမှန်တော့ကျွန်တော်တို့ရည်ရချက်မှာကျွန်တော်ဒီဗိဓမာတိုက်သူရောက်တဲ့ရည်ရချက်ရှိတယ်ဒီမှာရှိနေတဲ့မိတ်ဆွေတွေဒေါ်ရေးသွဲတို့ဒေါ်ဥွှေမြင့်တို့ဥတအောင်တို့ဘာဘာလို့ဆိုကျွန်တော်တဲ့တော်ကောင်းတော်မယ်အင်္ဂလိပ်လိုကကျွန်တော်တဲ့မတော်နိုင်ဘူးဒါပြောလိုက်တဲ့အချက်ပဲဟုတ်လားမဟုတ်လားစမ်းစစ်ကြည့်နော်အင်္ဂလိပ်နိုင်ငံခြားသားတယောက်ဆိုရင်ကျွန်တော်ရှင်းလင်းဖြစ်အောင်ကျွန်တော်ပြောနိုင်တယ်ကျွန်တော်ယူရချက်လည်းဒါပဲเนาะဘာလိမျိုးတွေအတွက်ပြောမဲ့လူတွေဗမာဆရာတွေတော်တဲ့လူတွေအများကြီးရှိတယ်เนาะနိုင်ငံခြားသားအတွက်ပဲကျွန်တော်အဓိကထားခဲ့တာပဲဒါကြောင့်ဒီခါလေးကျွန်တော်လေ့လာတဲ့ဟာဗုဒ္ဓဘာသာဗမာလိမျိုးအတွက်ဖြစ်မဟုတ်ဘူးเนาะသူကအမေရိကန်မှာရောက်တော့ပို့မှဒါရှင်းတာပေါ့เนาะဘယ်ဘာသာဝင်မဆိုမေးတယ်ကျွန်တော်ဗုဒ္ဓဘာသာဝင်သားနိဗ္ဗာန်တည်းရှိတယ်ဆိုတာယုံတယ်လေဟာ तू ကယုံညံ့မှယုံမှာပေါ့ဒါကြောင့်မေကွန်းတစ်ခုပေါ်လာပါတယ်နိဗ္ဗာန်တည်ရှိပါသလား Does Nibbana exist နိဗ္ဗာန်တည်ရှိတယ်ဆိုရင်နောက်မေကွန်းတစ်ခုထပ်ပေါ်လာတယ် consequence เนาะဒီဓမ္မမိတ်ဆွေတွေလုပ်တဲ့အခါမှာလည်းအဲ့လိုဥစ္စာပေါ့ consequence question လေးထုတ်ကြည့်စေခြင်း ਨੇ เนาะနိဗ္ဗာန်ဆိုတာဘာလဲဟုတ်ပြီနိဗ္ဗာန်ဆိုတာရှိတယ်လို့ခင်ဗျားပြောနိုင်နိဗ္ဗာန်ဆိုတာဘာလဲ What is Nibbana ပြီးတော့ဆက်ကြည့်အောင်ဟုတ်ပြီနိဗ္ဗာန်လည်းရှိတယ်နိဗ္ဗာန်ဆိုတာလည်းဘာလဲလို့ပြောလိုက်ရင်နိဗ္ဗာန်ဆိုတာဘယ်နေရာမှာရှိတာတော့ What does Nibbana exist တတိယမြောက် question ဖြစ်ပါတယ်တတိယမြောက် question ဒီဖြည့်ရှင်းနိုင်ပြီဆိုရင်ဇုတ်ထမြောက် question ပေါ်လာတယ်နိဗ္ဗာန်အမျိုးအစားဘယ်လောက်ရှိသလဲ How many kinds of Nibbana are there နော်ဒါစာမတော်ရေးသွဲဆိုလည်းရနိုင်တယ်ယမကဆိုတာဘာတော့ယမကဆိုတာတကယ်ရောရှိသလားရှိတယ်ဆိုရင်ယမကမျိုးစားပဲတကူရှိတော့เนาะဒါတွေကပေါ်ထုတ်လို့ရတဲ့ဟာတွေเนาะ How many kinds of Nibbana are there เนาะ Nibbana နဲ့ပတ်သက်ရင်တော့ Nibbana ဆိုတာအလုံးစုံချမ်းမြေ့တဲ့အရာလားဆိုပြောလို့ရှိရတဏှိဒုက္ခ Absolute Peace လို့ပြောလို့ရှိပါတယ်နိုင်ငံသားတယောက်ကိုလွယ်ကူနဲ့ပြောခြင်း
Nibbana is absolute peace. Is Nibbana entirely blissful? Nibbana so alone so chamye se de ya la. Now me kong niku po la. Now po la bien. Now question niku aro. Now song question aro. Nibbana tandiyama si de la. Does Nibbana exist in Sansara? Consequence me kong lady, me kong chantene chaku si de. Then ne don li nga chak, me kong chaku wa. The Chaku consequence question Leo Potter there. PSM be there, Kama. No bale, Nibbana never that we pan. Luria Bru with Anjale, the critical issue with Nibbana. Now, so congruent to good, you know, Charlie Bale. The Jara de Kuaro Yanda Boguri to Nibbana, she did. Jane Hari Bambion in it. Yanda Pietavi, Rada Mepu Yadavi say. Nibbana, two do it, Nibbana, she was here. Nibbana is this is enlightened being. The sequence there, Bama dam hode, the mamma is with Yao. Rasas at the Adrian Biadale Melu, Yongi de Dre, General Daliu, Yeser Pobja like Dava. Pobja Bida Kama, Tao, General, Tazi, Yene, Tana and Lachianame, Nepiano, John, Pisham Bivame. Not three than amigo, Rasas question. No? Do not me go and dig a neighbor and dishy by the Lord. Does neighbor not exist? Pidru is not me go and blue ball out of the way. How do a PR research question? Go show me so poor mamma who go show me a neighbor and Jonji Bibi. No download navy, don't around young navy tenor. Damn it! Mr. John's rebel go a ladder. Go show me a pure idea. Nibbana yang bahi leh lo milih me. Tiga orang sih la. Aku sih mian dua tahap sih lo miao. Tua, pura bahasa leh mahu. Kriyan leh sih nane, Muslim leh sih nane, Hindu leh sih nane. Bahasa me leh sih nane, bahasa me bosur leh. Jauh dua bulan leh mah bahasa me sudah me. Jangan bahasa dia mah. Tapi bahasa ni jono nation, comparison lo bi biar lo jadi leh. Bahasa me aro bahane be biar leh sih, science ne be. No, bahasa me dia. So, ini jono biodara, jono meluahu, jono le aisyen wa jono sapat haru. Black hole surat diori ponevi, alon ti deh no. Black hole ya yau tuaien, black hole na piaien. Be ya masu, so ini black hole ya ma piau tuare. Era lah alu tuah mire. Black hole jila, aisyen ma black hole jau jono pami thalu, torore. Black hole pa jau pami bole, jono u. Tuh itu nak sahaja ni ku biasa segera, siapa yang dah tahu, tuh Yesus dia tuar. Leh hujung pada kama, jenar mahayanari oleh cemudi wanah, mahayanari hanya orang baga. Leh hujung bahne naik sembia hal esok, lokan tringi ye, lokan tringi esok, lo isen ni dah. Aitah masih ada dawariya, sisi miao miao ni, lo aitah buat dawai, aitah dawariya, sisi miao miao ni, jadi tuh dunia kau kata tuh ima pe. แต่นี่จ้าเลยเพราะแล้วคนเลยช่วยอยู่ได้แค่ข้ามไปสุดเลยเพราะว่าช่วยมึงไม่ได้อารมณ์ฮะคุณน่าเบื่อเลยลงนี่เลยพอลงฮะว่าช้ำยาพี่ตัวเมียจูบมีเลยที่พี่ตัวเมียเพราะเราเชื่อใจอะไรเด้อมิสเตอร์จอห์นมิสเตอร์จอห์นเราไม่เบื่อแล้วเนาะตัวเราก็มิสเตอร์จอห์นพอสามมิสเตอร์นี่บ่าวตัวนั้นไม่จอห์นมีตัวจามีจอห์นนี่เนี่ยดูเลยจอห์นนี่ละว่า Black hole is not a blissful place or a blissful peace. It's a very dangerous dogdi, no? Suffering realm. No? The dukkha sinyari khane bhongkup chede lo. Lo shenbya la yare. So, to neibhangu, to yusar hara alori shenbya la kama. Alori maya naine surau le. Tak mesti, tuh apa awam eh. Jangan tu lihat nama mereka. Jangan tu lihat nama bapa u. Jangan bahasa dia tu bapa barai. Tuh bukan bodoh bahasa awam dia. Poni dia bawa dua belas orang dah sembilu. Tuh baca bahasa awam ni semua sembilu. Tiap malah. Dia berikan ujian ni. Pijak sembilu semua yang usah jadi. So ni cara udah ya. Dia bayang surah balai. Dia berikan dia. Pijak sembilu so ni dia. Ini dia raja macam ni lah ye. Nibbana di sini mu, kerja saya pihak mu tu.
နောက်ထပ်ဆွေးနွေးမှုလိုအပ်တယ်လို့ဆရာတော်ကသုံးသပ်ခဲ့တယ်ကျွန်တော် conclusion ချတဲ့အခါမှာလဲကိုအောင်ရှင်မြတ်ဒါကိုရှင်မြတ်လို့ပြောတာကိုရှင်မြတ်ပုံသူ့ပုံနဲ့တွေ့နေတယ်သူကကျွန်တော်စိတ်ဆိုးမှာမဟုတ်ဘူးအဲဒါကြောင့် conclusion ချလိုက်တယ်ကျွန်တော်တို့အားလုံးကိုသိပြီးသွားပါပြီတော်မိတ်ဆွေတို့ထက်ရှားစရာမလိုတော့ဘူးဆိုရင်ကိုရှင်မြတ်မှားတယ်ဟုတ်တယ်မဟုတ်လားကိုရှင်မြတ်တော့ထက်ရှားဖို့လိုတယ်ထပ်ပြီးမှလေ့လာကြပါဒီလိုပဲကျွန်တော်တို့လုပ်ပါမယ်နောက်ထပ်ဆွေးနွေးမှုလိုအပ်တယ်ဆရာတော်ကိုချီးကျူးဂုဏ်ပြုလိုက်အောင်ဆရာတော်ဟာတကယ်စာတတ်ပေရပုဂ္ဂိုလ်ဖြစ်တာတော့ဒီလိုနည်းနဲ့သူက conclusion လေးချထားတယ် In chapter 2 interpretation of nibbana and its concept represented by various scholars were discussed however this study require further discussion of the analysis of its existence ကျွန်တော်တို့ဟာအလုပ်လုပ်သွားတဲ့နေရာမှာကျွန်တော်ဒီအဘိဓမ္မာတက်တူရဲ့ရှိရှိသမျှအားလုံးကိုထိုင်တဲ့ပြီးလုတ်သွားနိုင်တယ်ဆိုရင်ကျွန်တော်တို့ဟာဘာခေါ်လေကြီးလေကျယ်ပြောတဲ့လူပဲဖြစ်နေမှာဖြစ်နိုင်ဘူးအပိုင်းတစ်ပိုင်းတက်နေတဲ့လောက်ကိုကျွန်တော်လုတ်သွားတယ်ကျွန်တော်နောက်မှာရှိနေတဲ့ကိုသားအောင်တို့မအေးသွဲတို့ကိုရွှေမြင့်တို့ဗတိရာထွန်းတို့သူတို့ဆက်လုတ်ကြရမှာအဲ့လိုခြံထားခဲ့ရမယ်ဒီအဒီအဲ့ဒါ conclusion ဒါကြောင့်အဲ့လိုလေးကျွန်တော်ခြံထားခဲ့တာဖြစ်ပါတယ် conclusion ဟာကိုယ့်ကိုဘယ်ချင်းကြီးပြီးသွားပြီဆိုတာမျိုးမရှိနိုင်ပါဘူး။ဒါကြောင့်လဲဆိုကျွန်တော်သစ်စစ်ကျွန်တော်ပြန်ကြည့်တယ်အခုပြင်နေရင်းနဲ့သစ်စစ်ကိုထပ်ပြင်တာပြင်လို့မရတော့ဘူး။ဆရာတော်တွေစီလည်းတင်ပြပြီးအားလုံးလက်ခံပြီး။နောက်မှကျွန်တော်ထပ်ရေးမှာပါနော်။နောက်တစ်ခုကနိဗ္ဗာန်ဒီ Whether Nibbana exists ။ဒါလည်းမေးခွန်းတစ်ခုပါ။နန္တရားမှာရှိနေသလား။ဒါမှမဟုတ်ရင် in the mind or အခြားဘယ်နေရာမှာရှိသလဲ။ Somewhere else question ကဘလို့အချက်ကြောင့်ပေါ်လာလဲ question based on identity မသေးချာမေးရမှုပေါ့ဘာကြောင့်လဲဆိုတော့ကျွန်တော်ရှုထောင့်နေကြည့်လိုက်ရင်ပရမတ္တတရား၄ပါးမှာစိတ်တစေသိယုတ်နိဗ္ဗာန်လို့ကျွန်တော်ပြောလိုက်တယ်ယုတ်ကတော့ယုတ်စိတ်စေသိနိဗ္ဗာန်ဟာနာန်လို့ကျွန်တော်ပြောလိုက်တယ်ဒါကျွန်တော်အခြေခံပြီးဒီမှာတွေ့မှန်တယ်နိဗ္ဗာန်အကြောင်းထပ်စစ်မလေ့လာမယ်ဆိုရင်နိဗ္ဗာန်ကိုနာန်ထူးလို့ပြောကြတယ်နိဗ္ဗာန်နာန်ရိုးရိုးမဟုတ်ဘူးနောက်တစ်ခါနိဗ္ဗာန်ကိုလေ့လာတဲ့အခါမှာဓမ္မစကြာတရားမှာဆိုလို့ရှိရင်နိဗ္ဗာန်အကျိုးတရားဖြစ်တယ်။မဂ်ဂင်၈ပါးကြောင့်နိဗ္ဗာန်ရောက်သွားတယ်။မဂ်ဂင်၈ပါးအကြောင်းတရားနိဗ္ဗာန်အကျိုး။ဒါပေမဲ့ပညာဝါဒလေ့လာထားတဲ့ဆရာမတော်ရေးမြတ်ဆိုတော့ညင်းလိုက်မယ်။အာရမဏပစ္စည်းမှာနိဗ္ဗာန်ဟာအကြောင်းတရားဖြစ်ပါတယ်။အကျိုးမှလုံးဝမရှိဘူး။ဒါရှုထောင့်တရားနဲ့လေ့လာတာတော့နော်။နိဗ္ဗာန်ကိုနိဗ္ဗာန်အကြောင်းပဲလေ့လာထားတဲ့နိဗ္ဗာန်ပညာရှင်တယောက်ပြောမယ်ဆိုရင်တော့သူကရည်ပြီးပြောလိမ့်မယ်အကြောင်းလဲအကျိုးမဟုတ်ဘူးအကျိုးလည်းမဟုတ်ဘူးဘသူမှန်လဲလို့မြင်အလုံးမှန်တာကိုတွေ့ရတယ်သူရှိတော့နဲ့သူဒါတွေကိုလည်းကျွန်တော်တို့ကသိရှိထားဖို့လိုမှာဖြစ်ပါတယ်ဒါအတွက်ကိုကျွန်တော်တို့ကစာပေတွေများများဖတ်ရမယ်လေ့လာရမယ်ဒါပေမဲ့ပြောလိုက်ရင်ဘယ်ရှုထောင့်လဲဆိုတာကိုပြောဖို့လိုမှာဖြစ်ပါတယ်နောက်နိဗ္ဗာန်ဒီရှိမှု The existence of Nibbana ဗုဒ္ဓဝါဒီမဟုတ်တဲ့သူတွေဟာနိဗ္ဗာန်တရှိမှုတက်တည်ကိုထောက်ထားနဲ့မပြနိုင်ဘူး။ဒါကြောင့်တို့ကကမ္မထာမှာမထိုင်တာဟုတ်။အလုံးအကျုံเนาะဒီဘာခေါ်မလဲစိတ်တည်ငြိမ်မှုရအောင်တမာတိပဲထိုင်လိမ့်မယ်။ဝိပဿနာဆိုတာဆရာအသေးချာသင်မှရတာလေเนาะ။ဒါကြောင့်တို့ကဓာတ်တွေထောက်ထားနဲ့မပြနိုင်ဘူး။ They cannot provide proof of its existence is existent with empirical evidence to non-believers or Buddhists. เนาะဝိပဿနာကမ္မထာကိုမသိတဲ့သူတွေအတွက်ထောက်ထားမပြဖို့မလွယ်နိုင်ပါဘူးကျွန်တော်တို့ဗုဒ္ဓဘာသာတွေနဲ့တော့ဓာတ်တွေကမ္မထာထိုင်နေဝိပဿနာကိုကူးပြောင်းတဲ့အခါမှာသောတာပတ္တိမေဆိုင်ကိုမနေ့ကကျွန်တော်ပြောခဲ့ပြီနိဗ္ဗာန်ဆိုတဲ့သဘောလေးကိုတော့အကြံဉာဏ်သိရှိသွားပြီဖြစ်ပါတယ် Instead the merely side meditative achievement လူကလေးရဲ့အတွေ့ရှိချက်ရွေးစားချက်ကိုကျွန်တော်လေ့လာမှာဖြစ်ပါတယ်ကျွန်တော်ကရာဝတ္ထုတွေကြည့်တဲ့အခါမှာရာဝတ္ထုမှာမေတ္တာဆိုတဲ့ယုံနဲ့မန်ဒယ်ဆိုတဲ့နာဒါနှစ်ခုပဲရှိတယ်ဆိုတာကိုသိနေကြတယ်။အဲတော့နိဗ္ဗာန်တရှိမှုဟာယုတ်ကြီးလားဒါမှမဟုတ်စိတ်ပဲလားဒါမှမဟုတ်ရင်စိတ်နဲ့ယုတ်ရဲ့အခြေအနေအောက်မှာရှိသလားစိတ်နဲ့ယုတ်ရဲ့အောက်အခြေအနေအောက်မှာမရှိဘူးလားဆိုတဲ့မေးခွန်း၄ခုယုတ်လားစိတ်လားယုတ်နဲ့စိတ်ရဲ့အခြေအနေအောက်မှာရှိသလားယုတ်နဲ့စိတ်ရဲ့ခြေနေအောင်မှာမရှိဘူးလားဒါတော့တွေးခေါ်ပညာရှင်ရဲ့ရှုထောင့်ဒသနာပဲရှုထောင့်ကကြည့်ရင်ဒ
ူတွေရဲ့တွေးခေါ်ချက်ပဲဖြစ်ပါတယ်เนาะကျွန်တော်တို့ thesis လုပ်တဲ့အခါမှာလဲတွေးခေါ်ချက်လေးတွေเนาะဒေါ်ဒေါ်အေးသွဲဆိုလည်းသိနေတယ်စိတ်ဓာတ်ရမိုက်ဆိုလည်းတွေးခေါ်ချက်တွေအများကြီးရှိနေတာတွေ့စိတ်ဆိုတာ ਨੇ เนาะဒီပို့သူကရမိုက်တစ်ခုလုံးခြုံလုပ်လိုက်တော့ဆိုပို့ပို့ပို့ပြီးဆိုသွားပြီခန္ဓာတွေရောအာတနာတွေရောဓာတ်တွေရောပါလာရင်တွေးစားချက်တွေကအများကြီးပဲ Many people wonder whether the existence of Nibbana can be known through the contact of physical phenomena or mental phenomena, or whether its existence is subject to mental and physical condition or non-condition. Number one is physical phenomena. Number two, mental phenomena. Number three, mental and physical. Under other is mental and physical phenomena or not under the mental and physical phenomena. We have four questions. ကျွန်တော်တို့ဗုဒ္ဓဝါဒီဆိုတာကျွန်တော်တို့ပြောတာဆိုဗုဒ္ဓဝါဒီလို့ပြောတိုင်းမှာမဟာယာနပညာရှင်ရောထေရဝါဒပညာရှင်ရောပြောတာဖြစ်ပါတယ်ဘုရားရှင်ရဲ့ဟောကြားချက်တွေနဲ့လက်တွေ့အားထုတ်မှုတွေကိုဌာနချင်းမပြုတ်ပဲနဲ့နိဗ္ဗာန်ကိုဘယ်လိုမှနားမလည်နိုင်ကြောင်းလေးပေးဖော်ပြကြတာကိုတွေ့ရတယ်เนาะဒါ Buddhist emphasize that no one can realize the state of Nibbana without differentiating between theory and practice เนาะဗမာလိုပြန်ထားတာတမျိုးဖြစ်နေတယ်ဆိုတော့အင်္ဂလိပ်လိုကြီးလိုက်တော့လွယ်သွားပြီလက်တွေ့နဲ့စာတွေကိုနှိုင်းရှင်းတာเนาะအာထုံမှုဟာဖျားဟောခဲ့တဲ့လက်တွေ့နဲ့ကိုက်ညီရမယ်သို့တော်သတိထားရမယ့်ချက်ရှိတယ်အားထုတ်နေတဲ့အချိန်မှာသူရေတနာလို့တို့စာတွေ့တွေကမှန်သလားဆိုတာတွေးပြီးအားထုတ်နေတယ်သူတို့ဘရောမတရားမရဘူးအားထုတ်တဲ့အချိန်မှာတော့ဝိပဿနာရဲ့ညီလာတိုင်းအားထုတ်လိုက်မယ်ရရှိတဲ့အချက်တွေဝိပဿနာနေထပြီပြီးခဲ့တဲ့စာနဲ့ kait ညီသလားဘလိုအချက်တွေလွဲနေလဲအလင်းတွေကြီးပဲတွေ့နေလားဒါဝိပဿနာညဉ့်ညူးချောင်းဖြစ်နေပြီနမိတ်တွေကြီးပဲတွေ့နေသလားနော်ဖះရှင်ကိုကိုယ်တိုင်ဖူးမြင်ရတယ်လို့မြင်နေသလားဒါဆိုရင်ဝိပဿနာရဲ့လမ်းပြင်ရောက်သွားပြီเนาะဒါမျိုးတွေကိုပြီးတော့မှเนาะအားထုတ်နေရင်းနဲ့ research လုပ်လို့မရပါဘူးဒါတို့သတိထားရမှာဖြစ်ပါတယ်เนาะအားထုတ်နေတဲ့အချိန်မှာတော့အားထုတ်မှုကိုပဲလုပ်ရမှာဖြစ်ပါတယ်ဤလေးလာချက်ရဲ့အဓိကယူဆချက်ဒွိတယူဆချက်ဆိုလိုသည်ကဘဝရှိခြင်းနဲ့ဘဝမရှိခြင်းယူဆချက်ကိုဖယ်ရှားရန်ဖြစ်တယ်เนาะအင်္ဂလိပ်လိုကြည့်လိုက်အောင် one of the aims of this study is to remove the concept of duality that is the concept of existent and non existent သူကဒီဘောဒီရှိခြင်းနဲ့မရှိခြင်းဆိုတော့ယူဆချက်၂ရကိုယူဆချက်၂ရဖြစ်တဲ့အတွက်ဒွိတယူဆချက်လို့ပြောလိုက်တာဖြစ်ပါတယ်ခုနပြောတဲ့ဘောဒီရှိရောမရှိခြင်းရောကျွန်တော်တို့ဖယ်ရှားရမယ်လို့เนาะတို့ဒီဘာခေါ်မလဲပြောလိုက်တာဖြစ်ပါတယ်ဒါတော့ကျွန်တော်တွေ့လို့ရှိရင်တော့ကျွန်တော်လည်းကူညီကြပါကျွန်တော်လိုက်ရှာနာ credit မတွေ့ဘူးရှာတော့ကျွန်တော်တင်ကြားတော့လည်းပြောတယ်ဒါသူတောင်းမှာအားနာတယ်မတောင်းဘူးတွေ့ကျင်ဆရာတော်ရဲ့ကြားဟာတော်တော်ကောင်းတယ်လို့ပြောပါတယ်တော့ခုထက်ထိတည်းကျွန်တော်လိုက်ရှာနေတယ်နော်နိဗ္ဗာန်နဲ့ပတ်သက်လို့ပြောထားတဲ့အထက်မှာတွေ့ကျင်ဆရာတော်ရဲ့ကြားဟာတော်တော်ကိုသိပ္ပံနီးကြပြီးထူးခြားတယ်ကြားဆရာတော်ရဲ့အမြင်အနေဖောက်ထွက်ထားတယ်လို့ဆိုပါတယ်ကျွန်တော်လည်းလိုက်ရှာနေတယ်တွေ့ရင်တော့ကျွန်တော်မျှပေးဖို့မြစ်တာရခံပါတယ်။သူကတော့တခါတည်းပြောလိုက်တယ်။နိဗ္ဗာန်ဆိုတာအမှန်တကယ်တည်ရှိနေတဲ့ပရမတ္ထတရားဖြစ်ပါတယ်။ဆိုလိုတာကကျွန်တော်တို့ခြေခံအဘိဓမ္မာမှာစိတ်စေတသိက်ယုတ်နိဗ္ဗာန်လို့ပြောတယ်ပရမတ္ထ၄ပါးမှာစိတ်ရဲ့စေတသိက်ရဲ့ယုတ်ဟာအမှန်တကယ်တည်ရှိတဲ့ပရမတ္ထမဟုတ်ပါဘူး။ဒါကိုမြို့ပြင်းကြီးဆရာတော်ရဲ့ခြေခံအဘိဓမ္မာမှာလေ့လာရင်လည်းသိနိုင်တယ်။တကယ်တည်ရှိနေတဲ့တရားတော့ပရမတ္ထတရားတော့နိဗ္ဗာန်ပဲဖြစ်ပါတယ်ကျွန်တော်တို့ကျေးဇူးရှင်ပမောက္ခချုပ်ဆရာတော်ကြီးကိုမေးကြည့်တဲ့အခါမှာတော့ဆရာတော်ကြီးကပရမတ္ထတရားဆိုတာတဲ့နော်တကယ်တည်ရှိနေပရမတ္ထသစ္စာလို့သစ္စာဆိုတာဘာလဲမှန်ကန်ခြင်းနော်မှန်ကန်တဲ့သစ္စာနော်မှန်ကန်တဲ့ပရမတ္ထဒါလို့ဆိုပါတယ်ဒီစလုံးပရမတ္ထသစ္စာလို့အသုံးထားပါတယ်ဘောင်းတော့ရွှေချင်းsession in burma ဆိုတော့အင်္ဂလိပ်လိုရဆိုရွှေကျင်ဆရာတော်ဟာရွှေကျင်ခိုင်းကိုစတင်တည်ထောင်ခဲ့တဲ့ဆရာတော်ပါ
describe the existence of Nibbana as the existence of Dhamma Visesa, the transcendental state of the Dhamma. For him, Nibbana is an absolute reality that truly exists. So, Dima, Pakom le, no, di, Haleo, Jono, Gokara, Jono, Hama, Jono, Pado, Pado, Kale, Miasi, Shana, Bono, Paramata, Nibbana, Oh, Miobini, Siaro, Nimagavane, Shujin, Siaro, Le, Jotha, Duyare, Dama, Shujin, Siaro, Ye, Muyin, Saudo, Jono, Kureti, Mlila, Nibbana. Now, Putang, Budu, Kabai, Siaro, Ale, Miobini, Kanta, Bawa, Mishide, Paramata, Oh, The Mao Dimian Bishade, Mepo Nyango Yabre Lupore, Neva Manage Dishijang, Subare. No? The Baluar and the other on the kind of English Lupajia, Venerable Dambulu Kawai Siaro, who was a well known also proclaimed that. Not the DTR of Bam of the U, Siaro Jaman Bura, Nibbana exists for enlightened being. Nibbana Tabji Nudania Borinia Yashida Ludwe, Dishida Ya. So Rata Menya Yabiso. Nibbana, she go see it. No, the Malabiotare, how the Mapunyan Yare Luda, she go see it. We have raised the unconditioned ultimate reality. Unconditioned ultimate realities, Ra. General, I think a doubt, Jora, General Kutti Dabi. I think a doubt. So, Nibbana, go, General Mapunyan, no, Throta, me, Throta Poo, Yabide, Arhada, me Yabide, Yandari, ha. มันเกิดดีเลยที่ดาบเพียงตัวพาวว่าดีอากิติงก็ได้ที่เอาเลยทีเดียวปรมัตถธรรมะลูกขอเรลูอัตติงก็ได้ปรมัตถธรรมะลูกขอเรลูเบียร์ทาบาร์เลยเนาะจันทร์คุณอาเบียร์ได้ไหมใส่เสื้อเดียวกันหรอปรมัตถธรรมะเรามาป่าตัวเลยเบ้มันเกิดดีสิเดปรมัตถธรรมะมหูลูสุทาบาร์ ก็ที่เราว่าเราบูรณาวารีเรียรอตัวเบ้เบียร์จ้าบาร์เลย Piashin, a brain name, and you be there, Kama. Piashin, say go, you go, Chibola, Jim, Shiro, Udo. A teacher, suit Havare. Dowler, General Jesuce, General Ruye, Pajo Siaro, ya. The Abuericuma, Horarao, John Najara Yavare. Who think Babinashin is Santa Chetti? Throw a dog or Doro. Nozo, Sani, there. Waudo and Luria Dani. Jampanji, need it. เนาะอะไรสุดรอพิอาเชนนะสิเกเรสุยพิอาเชนเลทเทก้าอาจารย์นี่ชี้แนวเอาไปสุยชาเลยไม่ด้วยว่าเปล่าเลยสุดรออาจารย์ฮะพิอาเชนหัวท้าบาร์เลยพี่ปีเดียร์เนี่ยพี่ตัวรับพี่บาร์เลยเนาะที่บอกที่อะไรว่าน่าเลยสุดรู้เชนตามเขาในมาวที่เสบียงอยู่ไปว่าปุ่นนั้นพี่บอกอะไรไม่ใช่หรอเปล่าก็ไม่แม้ตาลมีมีอะไรที่พาวาดีมันมีเสลี่ดีชินเนี่ยถ้าเราจะน่าเลยบอกแค่เลยเอาไหม ด้วยในบางอยู่ตัวเรื่องมาตาลมีมีอะไรที่สุดพิเศษก็ตอนนี้ทุกข์เช่นนี้อยู่ยากตัวไปเลยถ้าเราจะโน้กูไรไม่อยากสิเจนไม่ใช่เดียร์ด้วยไม่ได้ไหนมาได้ไหมเด็กขาดเลยจดเดียร์อัดหัวจีเลยตอนนี้ปูนี่เรื่องการอะไรเดี๋ยวมาเดียร์บ่เนาะตัวเราเลี้ยงกูปูอะไรมาตีเราเส้นน้องด้วยไอเดียเป้เส้นน้องยัดเส้นเราด้วยไม่อยากมีมั้ง เนาะเส้นเราเนี่ยใช่เนี่ยเนี่ยเช่นตัวอะไรเช่นเนี่ยบ้านเอ็มมาดูตาเราตมารีสว่าจะดูพี่ตาเราบ้างตาไม่รู้เลยขันธ์มีเดี๋ยวสูรุเชนเนาะตาเลยฮะพ่อแม่ไม่เข้าใจเลยยาส่วนตัวเราตาเรื่องเราไม่มีเดี๋ยวหาใจเนาะเจ้าพ่อยังไม่ใช่หูดูตัวเราเนี่ยจันทร์เราดูสารุยามาพี่ป่าเลยเราดูเสียเราเนี่ยเลยเราเชื่อใจกันวิบากีมาลูมาเลยดูเท่ากันส่วนนี้ตัวเราใส่ไปว่าดูเขาไปว่าอารมณ์ แต่เราชมวิมาลีลาอามาพิบาร์เลยด้วยความยาส่วนอันลูกดอกเจี๊ยอันลูกด้วยความรู้ยากกูที่ท่าเลยยากท่าเลยพามาไม่เข้าใจยิ่งชามูลีสาวบ้องยาวจะเชื่อเลยที่สายอ่ะตัวกูจีเมย์สุดเอาเนาะพี่นายเนี่ยที่เราว่า Buddhist belief that since the Buddha has entered into the state of Nibbana no mental and physical manifestation remain however the transcendental nature does still remain สิ่งที่อยู่ที่อารมณ์เช่นนั้นเราแต่เมื่อช่วงนี้ตัวเรื่องเช่นมาคุณอาจจะเรื่องตอนนี้ทุกข์ลูกคอร์ absolute peace ลูกคอร์เรื่องentity of blessing ลูกคอร์เรื่องสิ่งนี้ฉันนามุยยาเสียชีนี่เรื่องลูกตัวเปล่าเลยจะเช่นมาแต่เราจะนั่นรู้ในบางโอ้ก็มาทำอย่างเบ้ที่ไหนเลยไม่รู้อยู่สบาย
နောက်တစ်ခါနိဗ္ဗာန်ကိုလေ့လာတဲ့အခါမှာတချို့ကဒီနေ့တော့ကျွန်တော်လည်းလေးမြန်နေတယ်ဟိုဘာမနေ့ကကျွန်တော်ဆွေးနွေးဖို့လူတွေအချိန်မပေးပြီပေါ့နော်ဒီနေ့ဆွေးနွေးဖို့အချိန်နည်းဆုံးနိုင်ွယ်မိနစ်20ပေးနိုင်အောင်ဒုတိယပိုင်းကြရင်မြန်မြန်ပြီးသွားအောင်ပေါ့နော်ရမယ်ထင်ပါတယ်နော်လိုက်လိုက်လို့ရမယ်ထင်တယ်အားလုံးကကျွန်တော်နဲ့ညံကောင်းတဲ့လူပဲဆိုတော့နော်နိဗ္ဗာန်ဟာနိရောဓသမဘာဝင်စားတဲ့အချိန်နဲ့တူတယ် practically နော်နိရောဓသမဘာဝင်စားတဲ့အချိန်မှာစိတ်ကချုပ်နေလုံးဝချုပ်ငြိမ်းသွားတယ်နော်ရွေးကော်မြောင်မြင်မှုရဆိုရင်ဗုဒ္ဓဘာသာမဟုတ်တဲ့လူတွေပုံပုံရှုပ်ထွေးသွားတဲ့အထိတိမ်မွေ့နေနေတယ်လို့ဗုဒ္ဓဘာသာတွေကယုံကြည်ကြတယ်ဒီကခွဲခြားစိတ်ဖြာတဲ့ရှုထောင့်မှာဝေဖန်စမ်းစစ်ဖွယ်တရားဖြစ်လာတယ် in english buddhists assume that since the nature of nibbana is similar to the state of niroda samapatti နော်ဘောဟာနဲ့တူတူပဲနိဗ္ဗာန်ဟာ niroda samapatti ဝင်စားတဲ့အချိန်နေနဲ့တူတယ် the absolute state of nibbana is so stable နိဗ္ဗာန်ရဲ့အခြေအနေဟာလုံးဝတည်ငြိမ်မှုရှိတယ် and so profound that it leads non buddhists to become more confused philosophically နော်ဒီဗုဒ္ဓဘာသာမဟုတ်တဲ့လူတွေနိရောဓသမာဓိအကြောင်းမလေ့လာဘူးတဲ့သူတွေအတွက်ပြောဆိုဖို့ခက်ရင်တယ်လို့ဆရာတော်ပြောထားပါတယ်ဒီနေရာမှာနိရောဓသမာဓိကိုလေ့လာတဲ့နယ်ဆိုတဲ့ဆိုနိရောဓသမာဓိကိုလည်းတေချာလေ့လာခြင်းနဲ့ဆိုလို့ရှိရင်ကျွန်တော်တို့ခုနပြောသွားတဲ့ tools ဖြစ်တဲ့ဝိသိ thought process နဲ့ပဲလေ့လာမှအဆင်ပြေမှာဖြစ်ပါတယ် This become a critical issue from the analytical perspective မိဂောအမှတ်နှစ်ပဲရှိသေးတယ်အမှတ်တစ်ကပြီးသွားတဲ့အခါမှာမိဂောအမှတ်နှစ်ကိုရောက်လာပြီနိဗ္ဗာန်ဆိုတာဘာတုံးတဲ့ဘယ်နည်းတဲ့ what is nibbana မေမေကွန်လေးကတော့ရိုးရိုးလေးပါပဲတဲ့ဆရာတော်ပြောထားတယ်။ဒါပေမဲ့ဒီမေကွန်ဖြေဖို့ဆိုလို့ရှိရင်ဘောလုံး1 2 3 4ရှိတဲ့စာအုပ်ကိုရေးရလိမ့်မယ်တဲ့။အဲ့လောက်ထိနည်းနည်းပါတယ်။နိဗ္ဗာန်ဆိုတာဘာလဲဆိုတာမေးလိုက်တဲ့မေကွန်လေးကတော့တူတူလေးပဲဒါအမေနွားကြောင်းဖြေဖျားလောင်းဆိုတဲ့စကားလုံးလေးကဒီမှာပေါ်လာတာ။မေကွန်လေးကတော့လွယ်လွယ်လေးပဲ။လွယ်လွယ်ကူပြောလိုက်ရင်လည်းလွယ်တာပေါ့။ဆုလုပိတဏိဒုက္ခဗျာ။ဘောတဏိဒုက္ခဆိုတာဘာတော့ဒါဆိုဆက်လို့မင်းလည်းဗမာတွေကတော့ဆက်မမေးကြတာများတယ်အာနာပြီးတော့ပေါ့နော်ဒါကိုအတွဲများစွာရှိတဲ့စာအုပ်ရေးရလိမ့်မယ်နိဗ္ဗာန်ဟူတာဟူသည်ဒသနာရှိတော့မှဝေဖန်ပွဲဖြစ်ပြီးသီအိုရီကအငင်းပွားပွဲဖြစ်နေတယ်ရင်းရိုးစဲနဲ့မိကွန်းအတွက်ကြောင်းကျိုးခိုင်လုံတဲ့အဖြစ်တရားကိုဘယ်သူမှရေးနိုင်မှာမဟုတ်ဘူးဆိုတော့သီအိုရက်တီကယ်လီရေးဖို့ပြောဖို့ဆိုတာခက်ရင်းတယ်လို့ဆရာတော်ကရိုးရှင်းရှင်းလေးရေးပြလိုက်တာဖြစ်ပါတယ်နိဗ္ဗာန်ကိုသူတို့ရေကလေးသိဖို့ပြောပြအောင်နဲ့သိဖို့မလွယ်ဘူးလို့သူကပြောလိုက်တာဖြစ်ပါတယ် Indeed to respond to such a simple question one would have to write volumes of books in reply ဘုရားမြတ်ဟာ volume 10ကုန်10လောက်ခုလောက်ထိသူရေးရလိမ့်မယ်နိဗ္ဗာန်ကြောင့်ဒါလည်းသူပြီးမှာမဟုတ်ဘူးသူရဲ့ဆန္ဒနဲ့ဆိုရင်နော် since the concept of nibbana is philosophically critical and theoretically argumentative no one can write a reasonable answer to that simple question ဤရိုးစင်းစင်းမေကွန်းလေးကိုဖြေဖို့ဘယ်သူမှရေးခြင်းငါစောဆောင်မှုမလွယ်ဘူးလို့ဆရာတော်ကဒါ theory သူ့ရဲ့သူရေတနာရှိတော့ကနေပြောထားတာဖြစ်ပါတယ်နော်ဝါပိုလာယာဟုလာဆိုတာ theory ဟန်တော်မှာတော်တော်နာမည်ကြီးတယ် what the buddha dots ကိုဖတ်ဘူးလေးကြလိမ့်မယ်ထင်တယ်မဖတ်ဘူးရင်ဖတ်ပါကျောင်းဆို4 5 6 9ခေါက်ကျော်ကိုတောင်ကျွန်တော်ခင်လုံးနဲ့ကိုတောင်တော့မှအားလုံးခင်ပါတယ်နော်ကိုတောင်ကခဏခဏတွေ့နေတာ ਉਹ ကျန်တဲ့စာအုပ်သားလက်ဆောင်ပေးတယ်ဒီစာအုပ်ကျွန်တော်လက်ဆောင်မပေးဘူးဘာလို့ကျွန်တော်ကိုနဲ့မခွာထားတာ ਉਹ ခဏခဏကျွန်တော်ဖတ်တယ်အင်္ဂလိပ်စာအေးသားလဲကောင်းတယ်လို့ technically လဲ strong ဖြစ်တယ်ဒါတော့မှကျွန်တော်တို့ရဲ့ကျေးဇူးရှင်ဆရာတော်ကြီးကသူပြောတဲ့ချိုးချက်တွေမှာလိုအပ်ချက်တွေရှိနေတယ်ဆိုတာကိုထောက်ပြတယ်ဆိုလိုတာကျွန်တော်ဆရာတော်ကြီးကဟိုကျွန်တော်ထင်တယ်ဒါကိုဆရာတော်မဟုတ်ကိုပြောတာမဟုတ်ပါပါမခကြောက်ဆရာတော်ကြီးကမိုင်မာတော့ပြီးမှမှာတော့အတော်ဆုံးဆိုတာတော့ငင်းမွယ်မရှိဘူးတော့အတော်ဆုံးဆရာကြီးတော်ကြီးရဲ့အခုမျက်စိနဲ့တောက်ထောက်ကြည့်နေရတဲ့အချိန်တွေမှာတော့သူကနေကြည့်လဲဆိုရင်ဒုတိယအခုဟို proposal လေးတွေကိုတင်ပေးကြပါလို့မြင့်တက်ခံပါတယ်ဘယ်သူမို့လို့ကိုတောက်ဆရာမကြီးတော်မေပလဲလဲ
တက်ပုံတော့မရဘူးပြောလိုက်ပါသူကနောက်ကြလည်းဘယ်သူမှလက်ခံလို့မရเนาะနောက်သူတလားနောက်ဆုတ်သွားမှာเนาะဆရာတော်စီဒီ20 30နှစ်မှာရပြီဆိုရင်ကျွန်တော်ပို့ချလိုက်တော့ပါနောက်တစ်ခါပို့ရင်နောက်တစ်ခါတလားမှကျွန်တော်ပို့လို့ရမယ်เนาะဆိုတော့အားလုံးသတိပေးလိုက်ပါဒီကတော့ဦးဆောင်ဝင်လည်းမပေးဘူးပါညာမဟုတ်ဘူးကျွန်တော်လုပ်ပေးလို့ရတဲ့အတိုင်းအတာမှမရှိတော့ဘူးเนาะနိဗ္ဗာန်ကြောင့်၎င်းရဲ့အမြင်ကိုမျှဝေထားတယ်ထိုမေကွန်းအတွက်ထိုတည်သောအကြောင်းကျောခိုင်လုံတဲ့ဖြစ်ဟာဒီမေကွန်းစကလုံးနေနဲ့ပြည့်စုံကျင့်တတ်သောအောင်လုံးဝမဖြစ်နိုင်ပါရှင်းတယ်နော်စကလုံးလေးကခုနပြောတဲ့နိဗ္ဗာန်ဟာဘာလဲဆိုတဲ့ဟာကိုစကလုံးနေနဲ့ရေးလို့မရဘူးလို့ပြောလိုက်တာနော်အရှင်းမှာလဲဆရာတော်ကထောက်ပြခဲ့ပြီးကမ္မထံရှုမှတ်တာနဲ့ပဲသိနိုင်တယ်ဆိုတဲ့ဟာမနေ့ကလည်းကျွန်တော်ပြောခဲ့ပြီးသောတာပတ္တိကနေရဟန္တာဖြစ်တဲ့အချိန်တွေအထိနမူနာလေးနဲ့လည်းပြောခဲ့ပြီးဒါကြောင့်ဆိုတော့အချိန်ချင်းတက်တွန်းပါတယ်ကိုရွှေမြရောစတရားထိုင်နေပြီယူစားတယ်နော်ဂျန်နယ်လူတွေလည်းကိုရွှေမြလို့ကြားလိုက်ထိုင်ကြပါကိုတောင်းအောင်ဆိုမထိုင်သေးဘူးကိုရွှေမြကိုတောင်းအောင်နဲ့တာနေပြီနော်အဲ့ချက်မှာနော်ကိုတောင်းဒီဘာခေါ်မလဲ thesis လုပ်ရင်းနဲ့တရားထိုင်ရမယ်ဒါကိုတောင်းအောင်လည်းထင်တော့မသေးနဲ့ဟိုတလောကအင်းတခေါ်မှာပေါ့မှာသူသွားထိုင်လာတယ်အဲ့ဒါဆက်ထိုင်မှုပေါ့နော်ဝါပိုလာရာဟုလာ shares his view of that issue The only reasonable reply to give the question is that is it can never be answered completely and satisfactorily in words because human language is too poor to express the real nature of the absolute truth and ultimate reality which is nibbana ကျွန်တော်တို့ရဲ့ဘာသာစကားဒါကျွန်တော်ဒီဒါဒီစကားလုံးကဆရာတော်ဘုရားယူထားလဲဆိုတော့ကျွန်တော်တန်းသိတယ်ရာဟုလာဘိုလာရဲ့နိဗ္ဗာန်ကိုကျွန်တော်ဖတ်ပြီးကျောင်းသားတွေကို notes ထုတ်ထားတဲ့နေရာမှာဒါထိတ်ဆုံးမှပါတယ်ကျွန်တော်တို့ရဲ့ဘာသာစကားဟာနိဗ္ဗာန်เนาะအနိမသစ္စာနိဗ္ဗာန်ဒါမှမဟုတ်အနိမသစ္စာပရမတ္ထသစ္စာတရားရဲ့ပေါ်ထုတ်နိုင်လောက်အောင်မရှိပါဘူးဘောဟာရဆင်းရဲနေပါသေးတယ်ဒါကြောင့်နိဗ္ဗာန်ဆိုတာဘယ်အရာဖြစ်တယ်ဆိုတာမလေ့လာမီနိဗ္ဗာန်ရဲ့အခြေအနေကိုပုံမှန်နားလည်ဖို့အတွက်နိဗ္ဗာန်ရဲ့လက္ခဏာတွေရတ္တတွေပြစ္ဆုတ်ပဋ္ဌာန်တွေကိုနားလည်သင့်တယ်ဒီနေရာမှာတော့နော်လေဒီပဏိတာဥမ္မောင်ကြီးရဲ့ပရမတ္ထအဓိပ္ပာယ်မှာရှာကြည့်ပါကျွန်တော်တော့ဒီအကြောင်းนี่ပြောတာမဟုတ်တဲ့အတွက်မပြောတော့ပါဘူးသူကျင်းတဲ့6:55ရှိပြီဖြစ်တဲ့အတွက်6:55နေ9:05မိနစ်ထိရေတောက်ဖို့ရေကြောက်တောက်ဖို့အစာလေးစားရင်စားဖို့ခဏနားလိုက်ပါမယ်9:05မိနစ်မှာပြန်စားပါမယ်9:00ခွဲထိသွားမယ်9:00ခွဲပြီးရင်တော့ဒီနေ့မှဝင်လာတော့လည်းပဲဆွေးနွေးခိုင်းမှာတော့ကိုသားအောင်မတိရာဝင်လာလားမသိဘူးကိုသားမတိရာဝင်လအာောင်လားရှိပါတယ်ဆရာမတိရာနောက်ပြီးတော့ဒေါခင်စာဝင်နောက်ဒေါခင်စာဝင်နောက်ဘာရေးမသိဘူးဒီနေ့လာလားဘာရေးမသိโอเคပါဆရာအဲ4ယောက်ဆွေးနွေးပေးရမယ်4ယောက်ကိုကျွန်တော်ဆွေးနွေးခိုင်းမယ်နော်ဟုတ်ပြီကျွန်တော်ခโอဏเคနားဆလိုက်ရကြာောက်ပါโอเคโอเคโอเคมา What does that mean? Okay. Today I'm alone here. Okay, now I'm going to go. Okay. That's it, that's it, yeah. Well, now I'm not going to. Sorry, not me, I'm going to. Well, yeah, for standing, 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 you get to. Okay, you do. Yeah, I'm going to get. ဒီရတဲ့ဘယ်ရောက်ခင်နေရလားအပြင်မှာတော့အေးတယ်ဒီမှာဒီတိုင်းဒီအချားရီစားလို့ရတယ်သားလို့မရတာမဟုတ်ပါဘူးရတာရပါအားကြောင့်ဟိုမှာပြောလိုက်ရမှာအသားနည်းနည်းပါနည်းနည်းဖြည့်ပြီးကြပမါင်းရဲ့ကိုသားတော်ရဲ့ဒါဖိလို့တဲ့အဆုံးပဲသွားတယ်မင်းကတဲကွာတကယ်ကိုမေးရဟုတ်ကြမဟုတ်အဲ့အဲ့ကွာအေးတယ်ဒါမျိုးပြောတာအဲ့အဲကွနဲ့ဖွင့်ပြလို့ကညာအိပ်ပြောတာပါပြောပြတယ်ကောင်းအိပ်ပြောသွားကြအဲ့ဒီအဲ့ကွန်တန်မာကအေးလို့လောင်မှာပဲထထရှော့နေရတယ်အဲ့တယ်ဒါရပအြလို့ေးကိုဒါယ်ကိုယ်နဲ့ချွေးတလုံးလုံးပြတဲ့အချိန်မှာလာပြရိယသွားပွင့်လိုက်မယ်အပွင့်လည်းပွင့်အောင်အိပ်ပြောသွားอ
ไม่คุณกำลังอยู่ที่ต้องถ่ายละต้องดูละผมแจ้งนะคุณมาถ้าน้าพี่โดนเพื่อนกดอีที่มาดีด่าอะไรดินี่เสียงมาเอาอะไเรงินแบบใช่แบบนี้เนี่ยคนใช่ใช่ใช่แหละหาหมดหมดเงินเดียวสาวอยากยากอยากยากเหรอก็ไม่อยากดูคนที่คนที่ต่างเขาจะทำที่ทำที่ทำอันนี้เหรอมันมีที่เลยแบบရောမိတ်ဆွေများခင်ဗျာခုနိုင်9မိနစ်ရှိသွားပြီဖြစ်တဲ့အတွက်ကျွန်တော်တို့ဒုတိယပိုင်းဆက်အောင်ပါခင်ဗျာ Therefore before analyzing what nibbana is one should know that one should know what the character lakshana of nibbana is and what is passion rasa and its manifestation pachopathana are in order to understand more clearly the state of nibbana တရားတစ်ခုရဲ့လက္ခဏာ character နော်ယတ function ပြစ္ဆုတ်ပဋ္ဌာန manifestation ကိုဖော်ပြဖို့ဆရာတော်အတင်ပြပြခဲ့တယ်ဒါပေမဲ့ကျွန်တော်တို့တင်းညိုဆောက်တယ်မှာကြည့်တော့ဗဒ္ဒဌာနံကိုပါဖော်ပြထားတာတွေ့ရတယ်ဖာရမန္တအဘိဓမ္မာ text ဒ္ဒဌာနံ is described နော်ဒီကျွန်တော်တို့ဗဒ္ဒဌာနံဟာမိုးကြိုးဦးဝန်းခွင့်ဗဒ္ဒဌာန်ရှင်းတန်းဆိုတဲ့ဆောက်ဆောက်တော်ထူပါတယ်နော်ဗဒ္ဒဌာန်တခုကိုရှင်းပြထားတာပေါ့နော်ဒါကိုလေ့လာသင့်တယ်ဆိုတာတော့ကြုံရင်းနဲ့ကျွန်တော်ပြောသွားလိုပါတယ်။ဒါကျွန်တော် MA ရောက်လာပြီဆိုရင်တော့စာတော်များများကိုလေ့လာတက်ကြွထားဖို့လိုပြီဖြစ်ပါတယ်။နိဗ္ဗာန်ရဲ့ယတလွတ်ဆောင်ချက်အစ္ဆုတ္တိရတ္တံအစ္ဆုတ္တိရတ္တံတည်ခြင်းမဲ့အချိန်နေဒါမှမဟုတ်ရင်သာဝရမြဲတဲ့ချမ်းသာဒီမှာယတကိုပဲနော်ပေါ်ပြပါတယ်။ The function of nibbana is asu tirasan sorry acu tirasan acu tirasan mean the state of deathlessness or everlasting peace nibbana ye twin pyin pisopathan animitta pisopathana animitta pisopathana so ra twin pyin a phye namit paw mae phit par de the manifestation of nibbana is animitta pisopathana pisopathana mean silence by way of manifestation ဒီအကြောင်းကြောင့်ဗိဓမ္မာထသင်္ခါမိတဲ့ဗုဒ္ဓကျမ်းစာမှာနိဗ္ဗာန်ံပနလောကုတ္တရသင်္ခတံစုမေကညာနေနသစ္စိကာတ္တပံနဲ့နိဗ္ဗာန်ကိုလောကုတ္တရလို့အမည်နာမပြုပြီးရဲ့မဲ့ညာ၄ပါးဖြင့်သိမြင်တယ်လို့အတိအကျဆိုခဲ့တာကိုတွေ့ရတယ်နော်ဗိဓမ္မာထသင်္ခါကျမ်းဖြစ်တဲ့အတွက်တော့ဒါသူအရာောက်ကိုအတိအကျဆိုခဲ့ပေးတာဖြစ်ပါတယ် For this reason the Buddha death Buddhist death name ဗိဓမ္မာထသင်္ခါ precisely states ကြည်ကြစွာဖော်ပြထားတယ်လို့သူဆိုထားပါတယ်နိဗ္ဗာန်နိဗ္ဗာန်ပါဒလောကုတ္တရဏံစတုမေဃညာနေနစัจฉိကတ္တပံနော်နိဗ္ဗာန် is term supramande and is to be realized by the knowledge of four paths နော် precisely described in ဘိဓမ္မာထသင်္ဃ text ဘိဓမ္မာထသင်္ဃရောပါရမတ္တဘိဓမ္မာဒါကျွန်တော်ရိုးသိမ်းချိုအကြောင်းပြောတာဖြစ်ပါတယ်။ဒါကျွန်တော်တို့မိကောအမှတ်တော့ဆက်အောင်။နိဗ္ဗာန်ဆိုတာဘာလဲ။နိဗ္ဗာန်ဆိုတာဘယ်နေရာမှာတည်ရှိတယ်ဆိုတဲ့ဟာတွေ။ပေါ်တော့ပြီးတဲ့နောက်မှာတော့နိဗ္ဗာန်ဟာဘယ်နေရာမှာနော်နိဗ္ဗာန်အကြောင်းနိဗ္ဗာန်ဆိုတာဘာလဲ
เนาะซ่าได้เฉ็ดดิพอละนิพพานสร้าเบบรู้เจ้าอย่างแลพอละพี่ได้นอกมานิพพานหาเบมาดีสิเลย Where does nirvana exist ดีทุกคู่ส่วนตัวดีสิเนี่ยเนี่ยเสียมั้ยอุสาเวนส่วนอุสาเวนอ่ะพี่ได้มาเด็กตัวมาดีสินี่เลยเนาะอุสาเวน exist in University of Burma เนาะเทระบาลพุทธภาษาอลูยะส่วนนิพพานเมียนเมียนมุตภาวะหาเนี่ยไรมาดีสิနိုင်တယ်ဒါပေမဲ့30ပုံတော့မပါဘူးတဲ့30ပုံမဟုတ်တဲ့30ပုံရဲ့အပြင်မဲ့မှာဘယ်နေရာမှာဆိုတည်ရှိနိုင်တယ်မဲ့ဖို့ညာသူကိုရတဲ့လူတွေအတွက်သူတို့ကွယ်လွန်ပြီးတဲ့အချိန်မှာဘယ်ရမှာဆိုတည်ရှိတယ်လို့ဆိုထားပါတယ်ဟောဒါဆရာတော်ဒီပိဋကသုံးပုံလေ့လာပြီးတဲ့အခါမှာချလိုက်တဲ့ကောက်ချက်ဖြစ်ပါတယ် According to Theravada Buddhism the transcendental state of Nibbana can be everywhere. However, it is excluded from the 31 planes of existence. It is said that it exists in any direction for enlightened individual after their death. Enlightened individual ဆိုတာမဉ္ဉံဖွဉ္ဉံရပြီးတဲ့ပုဂ္ဂိုလ်ဆိုလိုတာဖြစ်ပါတယ်။အကြောင်းမူတဲ့မဉ္ဉံဖွဉ္ဉံသူရပြီးတဲ့ပုဂ္ဂိုလ်တိုင်းမှာနိဗ္ဗာန်ရှေးမဆွတဲ့ရှိနေတဲ့ရေသွေးဖြစ်ရှိနေတာမဟုတ်ဘဲနဲ့ကွယ်လွန်ပြီးနောက်နိဗ္ဗာန်ကိုရောက်သွားမှသာနိဗ္ဗာန်ပေါ်ပေါက်လာတယ်လို့ဆိုထားတယ်။ဟာဒီချာသာစဉ်းစားကြည့်ပါ This is a critical point about the state of nibbana because it doesn't exist as a pre-existent quality နိဗ္ဗာန်ဆိုတာဒီမဉ္ဇဉ်ဖွဉ္ဇဉ်ရှားထားတဲ့လူတွေကြိုတင်ရှိနေတဲ့အရာမဟုတ်ဘူး in this individual enlightened being ဒါသူဆိုလိုတာနော်နိဗ္ဗာန်ကိုပြိနိဗ္ဗာန်ပြုသွားတယ်နိဗ္ဗာန်ကိုရောက်သွားတော့မှပေါ်ပေါက်လာတယ်သဘာဝဒုတိယဖြစ်မလာမိမှာဒီရှိနှစ်ပြီးတဲ့30ပုံနဲ့ခြားနာတယ်ဘာမဆက်စစ်နိဗ္ဗာန်မရှိမီတဲ့အတ္တိရှိနေတဲ့တရားမဟုတ်ဘူးဆိုလိုတာအရိယာပုဂ္ဂိုလ်တွေမဉ္ဇဉ်ဖွဉ္ဇဉ်တို့မရမီနိဗ္ဗာန်မပေါ်ဘူးငါတာမန်လူအနေနဲ့ဆိုလို့ရှိရင်30ပုံမှာပဲသူ့နေရာရှိတယ်မဉ္ဇဉ်ဖွဉ္ဇဉ်ရပြီးပြိနိဗ္ဗာန်ပြုတဲ့အချိန်ကျမှနိဗ္ဗာန်ဆိုတဲ့အရာတွေပေါ်ပေါက်လာတယ်လို့ဆိုထားတာဖြစ်ပါတယ်30ပုံရဲ့ပြင်ပမှာဖြစ်ပါတယ် This is critical point about the state of nibbana because it doesn't exist as a pre-existing quality in each individual enlightened being. But Nibbana comes to exist only after enlightened being enter the state of Nibbana after death. Very important point, I would like to show a very important point. And the state of Nibbana is different from the state of 31 planes of existence that already exists before one comes to exist. In reality, Nibbana has not existed beforehand. In reality, Nibbana has not existed beforehand. This means that Nibbana has come occur before enlightened being attained enlightenment. The difference between 31 planes of existence and Nibbana. Nibbana sura sandakhan achine tiya ni ne di shi hu. Tabhava lun tiya ni ne di shi ni de. Extraordinary things. ဒါကြောင့်ထေရဝါဒဗုဒ္ဓရှုထောင့်ရခြင်းနိဗ္ဗာန်ဟာကိုဟိုနေရာလားဒီနေရာလားတိတိကျကျညွှန်ပြဖို့ခဲယဉ်ပါလိမ့်မယ်။မဉ္ဇဉ်ဖွဉ္ဇဉ်ရပြီးတဲ့အတူတူနိဗ္ဗာန်ဟာနေရာတိုင်းမှာတည်ရှိတယ်လို့ဆိုနိုင်ပွဲရှိတယ်လို့ဆိုနိုင်ပွဲလို့ပြောထားတယ်နော်။ကျွန်တော်တို့ကတိတိကျပြောနိုင်ဘူး။ကျွန်တော်နိဗ္ဗာန်ကိုယ်တိုင်မြင်တာမဟုတ်တော့ဆိုနိုင်ပွဲရှိတယ်လို့ပြောထားတယ်။နိဗ္ဗာန် doesn't exist as an empirical state. But as a term, as a transcendent state. Therefore, according to the Theravada Buddhist view, it's difficult to point out the specific place of Nibbana as here or there. It is only possible to say that Nibbana can be everywhere for the enlightened being after they are dead. Milayinao, so lo shi, Dramya di ba le, ku so yin, kya roi jesu ne, du Dramya li la ni ja le. နော်ရမြတော့မသိဘူးပေါ့နော်မိလိန်နာတကယ်တော့ခဲနေတယ်နော်တွေးခေါ်ထဲမှာသင်ရှားတဲ့တွေးခေါ်တခုမိလိန်နာရဲ့ညင်းဆိုချက်ကိုရှင်နာကဒေနာမထေရအောက်ပါတိုင်းတုံ့ပြန်ထားတာတွေ့ရတယ်နိဗ္ဗာန်ဘယ်နေရာမှာရှိတယ်လဲဆိုတာမေးခွန်းနိဗ္ဗာန်ကိုတုံ့မိသိသိထားဖို့နေရာမရှိဘူးဒါပေမဲ့နိဗ္ဗာန်ဆိုတာဒီရှိနေတယ်နော်ယောနိသောမန္တိကာရနဲ့မှန်ကန်စွာကျင့်ကြံအားထုတ်တဲ့လူကနိဗ္ဗာန်ကိုသိမြင်တယ်အဲ့မှာအရေးကြီးဆုံးကတရားနာတယ်တရားရဘာကြီးမှမသိဘူးကွာအာယောနိတော်မဏိကာရတရားအထုတ်တယ်ဒီဟာတရားနာကြားလို့ကောင်းလိုက်တာ
ဆရာတော်ဦးညာနေတာမခေါ်တဲ့တရားတွေကပန်ခံလိုက်တာကောင်းလိုက်တာဆရာတော်ဟောပါအောင်ရောနေတော့မသိကာရเนี่ยညနားထောင်နေပြီးတော့မှန်ကန်စွာခြင်းညာအားထုတ်ရင်နိဗ္ဗာန်ကိုသိမြင်နိုင်တယ်။အဲရောနေတော့မသိကာရဟာဒီခေတ်မှာပို့ပြီးအရေးကြီးလာတယ်။တော်တော်များများဟာအခြေအနေအကြောင်းအရာမျိုးမျိုးကြောင့်ရောနေတော့မသိကာရချားနေရာမှာပျောက်ဆုံးတာတော့မပြောလို့ဘူး။เนาะကျွန်တော်တရားဓမ္မနေရာမှာပေါ့နော်ပျောက်ဆုံးနေတယ်ဖေဆုမှာကိုယ်တိုင်ပြောလိုက်တဲ့လူပြင်နေပျောက်ဆုံးနေတယ်ဆိုတာသူမသိဘူးဖြစ်နေတယ်။เนาะဒါလေးတွေကိုသတိထားရမယ်။မိကြီးမိကိုထိမ့်သိမ့်မဲ့နေရာမရှိပေမဲ့မိကဒီရှိနေတယ်။မိကိုကျွန်တော်တို့ကကြောက်ခဲ့လူသားတွေဆိုလို့ရှိရင်ကြောက်တော့နှစ်ခုပို့ရနေမိကမိတော့တွေဖြစ်လာတယ်။တက်ကိုင်းတကယ်တော့မိကတိမ့်ထားတဲ့နေရာရှိသလား?တိမ့်ထားတဲ့နေရာသူယူလာလားမဟုတ်ဘူး။မိကိုဖြစ်လာကြောက်တော့နှစ်ခုပို့ရတာအထဏာပို့တဲ့အခါမှာနောက်ဆုံးမိဖြစ်လာတယ်။ဒါမိဟာထိမ့်သိမ့်မဲ့နေရာမရှိဘူးဒါပေမဲ့တည်ရှိတယ်လူတယောက်ဟာကျွန်တော်တို့ပြောတာအကြောက်တုံးမှာဒီမှာဒုံချောင်းတစ်ချောင်းပုတ်လိုက်ရင်မိကိုရရှိမယ်ဒီတိုင်းပဲနိဗ္ဗာန်ကိုထိမ့်သိမ့်ထားတဲ့နေရာမရှိပေမဲ့ယောနိသောမတိကာရဒါတော့အများအားအရေးကြီးတယ်ဒါလွယ်လည်းမလွယ်ဘူး positive thinking မရရအောင်မြင်တာပေါ့နော်ကျောင်းဆိုဒီဟာနဲ့ပဲလုပ်နေတယ်အကျုံလို့ရှိရင်တော့ပြောပြမှာပေါ့နော်ဒီဟာနဲ့မှန်ကန်စွာအကျင့်ဉာဏ်အားထုတ်တဲ့သူဟာနိဗ္ဗာန်ကိုသိမြင်တယ်ခေါရဂဏီကေမှာဒါကြောင့်ကျွန်တော်တို့ဆရာတော်ကြီးကပြောထားတယ်တရားတော်တွေကိုသိလာတဲ့အချိန်မှာခေါရဂဏီကေကမိလိန်ကလည်းအရေးကြီးတယ်လေ့လာဖို့လိုတယ်ကျွန်တော်ဒီမှာစတားသုံးခုနဲ့ပြထားတယ်နော်ဓမ္မမိတ်ဆွေတွေအတွက်ကျွန်တော်ဆိုလို့ရှိရင်အားလုံးသိလာရင်အချိန်ကုန်ရင်ကုန်မှာပေါ့နော်အဲဆရာတော်ကြီးပြောတဲ့အတွက်မိလိန်ကမှာရှိတဲ့ဓာတ်အကြောင်းဓာတ်နဲ့ပတ်သက်တဲ့မေးခွန်းတွေအဖြေတွေဒါတွေကိုကျွန်တော်လေ့လာခဲ့ဘူးတယ်။ဒေါမိတ်ဆွေတွေလည်းကိုကြတဲ့ခေါင်းစဉ်မှာမှတည်ပြီးတော့မှမိလိန်ဒါကိုလေ့လာသင့်တယ်လို့တော့တိုက်တွန်းပါတယ်။ The King Milinda Argument Venerable Nagasena responded as follows. There is no place for storing up of Nibbana since but there is this Nibbana and one practicing rightly realize Nibbana by means of proper attention. Now proper attention လို့ဒီမှာသုံးထားတယ်wise attention လို့လည်းသုံးတယ်ပြောနေတော့မဏိကာရကို proper attention wise attention တော့ချို့သောနေရာတွေမှာ advertise လို့လည်းသုံးတယ်နော် ADV က DNC advertise လို့လည်းသုံးတယ်ဒါတော့ဝါဟာရတွေကြွယ်ဝဖို့အတွက်လည်းလိုတယ်လို့နော်ဓမ္မမိတ်ဆွေတွေကိုပြောလို့ပါတယ် it is sense as there is fire though there is no place for storing it up and men rubbing two sticks together obtain fire even so ဆိုင်ယာဒီနေရာမှာဆိုလို့ရှိရင်ဆိုင်ယာဆိုတဲ့ဟာမင်းကြီးเนาะသူသုံးလိုက်တဲ့အသုံးမှာစာပေါ့เนาะ there is nibbana to though there is no place for storing it up and one practicing rightly realize nibbana by means of proper attention so you should study milinda khorika nikaya เนาะ if you your device is when I study elements I study Milinda about elements ကျေဝရဝရရှုထောင့်အရာဆိုရင်နိဗ္ဗာန်မှာအချိန်နဲ့တည်နေရမရှိဘူးလို့ဆိုပါတယ်ကာလ၃ပါးအနေလွတ်တယ်နိဗ္ဗာန်မှာတိတ်လည်းမရှိဘူးပြစ္ဆုတ်ပန်လည်းမရှိဘူးအနာဂတ်လည်းမရှိဘူးတည်နေရလည်းမရှိဘူးဘာကြောင့်လဲဆိုတော့အချိန်ဟာပရမတ္ထသစ္စာမဟုတ်လို့เนาะအချိန်ဟာပရမတ္ထသစ္စာမဟုတ်ဘူးလို့ဆိုတာကိုသိပ္ပံပညာလည်းတည့်တည့်ပြခဲ့ပြီနော်ကျွန်တော်တို့နျူတန်လက်ထက်မှာဆိုလို့ရှိရင်အချိန်ဟာပရမတ္ထသစ္စာမြဲမှန်တယ်လို့ပြောခဲ့တယ်အိုင်စတိုင်လက်ထက်မှာသူဘာနဲ့တည့်တည့်ပြခဲ့လဲဆိုသူ equation မှာအမှန်တရားတယောက်ကလူပြည်မှာကြံခဲ့တယ်ကမ္ဘာမှာကြံခဲ့တယ်လူပြည်ဆိုကမ္ဘာဘောနော်တယောက်ကလင်းလည်းလည်းမြန်တဲ့ဒုံးမြန်တဲ့အကာသာတွေကိုသွားတယ်၃ရက်လောက်ကြာမှာအကာသာတွေကနေကမ္ဘာကိုပြန်လာတယ်သူပြန်လာတဲ့အချိန်ဟာသူ့အတွက်3ရက်ပဲအသက်ကြီးတယ်။ဘဝမှာကြံခဲ့တဲ့သူ့ရဲ့ဥစ္စာပေါ့ဥစ္စာပါလဲဟိုဟိုဖြစ်အောင်ဆိုပြောတာပါလဲအဲ့ဒီဘာခေါ်လဲအမွာ10နှစ်လောက်ကြီးသွားတာတွေ့ရတယ်။အချိန်ကမတူတဲ့သဘောဒါကိုကျွန်တော်တို့ဒီ relativity ကိုသေချာလေ့လာတော့မှ equation မှာသိနိုင်တယ်။ဒါပေမဲ့လွယ်ကူသိဖို့အတွက်အဲ့ဒါကိုနော်ပညာရှင်တယောက်ကကြီးစရာလေးအနေနဲ့ပြောထားတယ်လူတယောက်က
ချစ်သူနဲ့ပန်းညာထဲမှာตายาအေးဆေးတဲ့နေ့မှာပေါ့နော်မနေ့က6နာရီရသွားည6နာရီအထိချက်ရကုန်လို့ကုန်သွားမှမသိဘူးဒါပေမဲ့အဲ့လူပဲသူကဒီတတ်ထုတွေကြိုတဲ့ဖို့မှာလုံးလို့ပါတယ်မိအချိန်ပြင်းပြင်းထန်မှနေရတယ်6နာရီကနေ6နာရီခွဲထိနေတဲ့အချိန်ဟာကြာလိုက်တာလို့သူကထင်တယ်နော်ဆိုလိုတော့အချိန်ဟာပရမတ္ထသစ္စာမဟုတ်ဘူးဒါကြောင့်နိဗ္ဗာန်ကိုပရမတ္ထသစ္စာဖြစ်တဲ့နိဗ္ဗာန်ကိုအချိန်နဲ့နှိုင်းယှဉ်လို့မရဘူးလို့ဆိုထားတာဖြစ်ပါတယ်နိဗ္ဗာန်ကိုအနှစ်သာရအဖြစ်ဆိုကာလအစလည်းမရှိဘူးအဆုံးလည်းမရှိဘူးနော်ဘာကြောင့်လဲဆိုတော့သူပေါ်ပေါက်လာတဲ့အချိန်ဟာနော်ပုဂ္ဂိုလ်အားဖြင့်ဆိုလို့ရှိရင်ဒီပုဂ္ဂိုလ်ဟာကျွန်တော်တို့မဉ္ဇဉ်ဖွဉ္ဇဉ်ရရှိတဲ့အချိန်မှာပေါ်ပေါက်လာတာဖြစ်ပါတယ် It is said according to Theravada Buddhist perspective that Nibbana has nothing to do with the concept of time and space. This is because time does not exist in the ultimate truth, but it's a mere concept. Mere ဆိုတာ only ကိုပြောတာနော် ONLY ဒီမှာကျွန်တော်တို့ဒီဆရာကြီးဆိုရင်ဟိုစာကုသိုလ်ဝိပက်ကရိယာကရိယာဆိုရင်ကုရိယာပြုခါမှဖြစ်တယ် in operative ကျွန်တော်စာအုပ်ထဲမှာရေးတယ်ဆရာကြီးကတော့ mere functioning လို့သုံးတယ် functioning အပြင် mere ပြုခါများဖြစ်တယ်လို့သုံးထားတယ် mere ဆိုတော့ only ခါများဖြစ်တယ်နော် concept များတာဖြစ်တယ် Nibbana is regarded as essentially of beginning and endless duration ဒါပေမဲ့ကျွန်တော်တို့နေ့စဉ်ဘဝမှာတော့ရှိတယ်ဒါမနေ့ကဓမ္မမိတ်ဆွေတွေကိုည6နာရီနဲ့7နာရီကြာစာသင်ခဲ့တယ်ဘာလို့မဟုတ်ကျွန်တော်မေးမကွန်မေးခဲ့တယ်ဒီနေ့စာဆက်တင်တယ်ခဏနေကိုသားအောင်မတ်တီတာဟောဒီဘောကင်စောင်းဝင်းနဲ့ဒါအိမ်မာသိန်းကိုဆွေးနွေးခိုင်းမယ်ဒါဒီနေ့ပြစ်စုံပန်လက်ဖြံဆိုလို့ရှိရင်နော်လက်ဖြံတော့ဆုံးတော့မဆုံးသေးဘူးထင်တယ်ဆုံးသက်သွားတဲ့နေ့တပတ်ခါမှဆိုရင်နော်ကိုရွှေမြင့်ရယ်မတနာအောင်ရယ်ဆရာဦးစိုးလွင်ထွန်းရယ်3ယောက်ကိုကျွန်တော်ဆွေးနွေးခိုင်းမယ်ကျွန်တော်တို့မှာအတိတ်တွေပြစ္ဆုတ်ပန်တွေအနာဂတ်တွေရှိတယ်ကျွန်တော်ကသင်္ခါရလောကဖြစ်ပျက်ပြည့်ပြည့်လောကထဲမှာကျွန်တော်နေနေကြတာ However in the conditional world there is time what is that is past present and future in daily life ဒီယူဆချက်နဲ့ပတ်သက်လို့ထေရဝါဒဗုဒ္ဓဝါဒီတို့ကခေါ်ပြောဆိုဖို့အတွက်တမ္မုဋ္ဌိအတုံးလုံးတမ္မုဋ္ဌိသစ္စာအဖြစ်သာပြောနိုင်ပေမဲ့နိဗ္ဗာန်ကာလနဲ့မပတ်သက်ပဲအမြဲတမ်းပြစ္ဆုတ်ပန်တာဖြစ်ကြောင်းငြင်းဆိုနိုင်တယ်။ For this issue, Theravada Vadins may argue that these are only spoken of by means of conventional usage or conventional truth in order to communicate. But Nibbana has nothing to do with time. It is always regarded as the present. အမြဲတမ်းပြစ္ဆုတ်ပန်မှာပဲရှိနေတယ်လို့ပြောလိုက်တာဖြစ်ပါတယ်။နော်အဲ့လိုပြောပြီးတဲ့အခါမှာဆရာတော်ဟာဘာခေါ်မလဲ?ဒီကိုးကားချက်တစ်ခုကိုယူပါတယ်ဓမ္မသင်္ကနီเนาะဒီမှာဓမ္မသင်္ကနီအကြောင်းပြောလို့လာတဲ့ဒီကိုးကားချက်တွေကိုเนาะကျွန်တော်သူရေသနာလုပ်တဲ့ခါမှာကိုးကားချက်တွေကိုတတ်နိုင်ဆုံးရှာဖွေကြဖို့ကျွန်တော်ဆိုလို့ရှိရင်ကိုးကားချက်ရှာဖို့ပထမဆုံးမာရိကာသုံးတယ်အဲဓမ္မသင်္ကနီနဲ့တူတယ်ထူးခြားတယ်ရေးသားတဲ့ဆရာတော်တွေက index ပေါ့เนาะနောက်ဆုံးမှာစလုံးတွေအဲစလုံးတွေကလည်းကျွန်တော်လိုက်ရှာတယ်ဒီစာအုပ်ကြီးကိုတောက်လျှောက်ကြီးဖတ်ဖို့ဆိုတာမလွယ်ဘူးပါဠိကတော့နောက်ဆုံး index အင်္ဂလိပ်စာအုပ်တွေကတော့တော်ကောင်းတယ် index တွေလည်းရှိကိုရှိတယ်ဓမ္မသင်္ကနီထဂရမှာအောက်ပါတိုင်းဖော်ပြတယ်သမယေနိဋ္ဌိတိစိတ်တံစိတ်တေနသမယံမုနိနိယမေတ္တဝနာဓိပေတုံဓမေတတ္တပအဘေဒကောပြအဘေဒတောဘုရားရှင်ဟာအချိန်နဲ့စိတ်ကိုဖော်ပြတယ်စိတ်နဲ့အချိန်ကိုဖော်ပြတယ်သူတို့သောအဓိပ္ပာယ်ဖွင့်ဆိုခြင်းအားဖြင့်အချိန်ခါဖော်ပြဖို့အတွက်ဤ၌သဘာဝတရားတို့ကိုအစီအစဉ်တကျအများပြားအစီအစဉ်ရတယ်။နောက်တစ်ခါဒါကြောင့်ကျွန်တော်တို့ဟာအထာကထာတွေလဲလေ့လာသင့်တယ်ဆိုတာကိုဒီအထာကထာကိုဆရာတော်ရည်ညွှန်းသွားတာကြည့်ပြီးဒီမှာအဓိကကတော့အချိန်ကိုစိတ်နဲ့ဖြစ်စိတ်နဲ့အချိန်ဖြစ်စိတ်ကိုဖော်ပြတယ်။အချိန်ဖြစ်စိတ်ကိုဖော်ပြတယ်ဓမ္မမိတ်ဆွေတွေကျွန်တော်ပြောခဲ့ပြီးပြီနော်။အချိန်နဲ့စိတ်ကိုဖော်ပြတဲ့ဟာခုနဥပမာလေးပြန်ကောက်အောင်ပန်းဂျန်ထဲမှာမနေ့6နာရီကနေည6နာရီตาရပျော်ရွှင်နေတဲ့ချစ်သူနှစ်ယောက်ရဲ့စိတ်မှာအချင်းအားနည်းလိုက်တာမိပူပြင်းတဲ့မိဖို့နာမှာနိုင်ဘွဲ့ပဲနေတဲ့ပုဂ္ဂိုလ်ဟာအချင်းအားကြာလိုက်တာစိတ်နဲ့ဖော်ပြသွားတဲ့ဟာလေးကိုတာမန်လူနားလည်အောင်ပြောမယ်ဆိုရင်ဒီတိုင်းဖြစ်ပါတယ်
The following statement has been recorded in Dhammasangani Tathagata. Samaya Nidhi Siddhan, Siddhan. Siddhina Samayan Muni. Niya Medwa, Medwana Dibedan. Dhamma Datta, Papi Dato. By time, the sage describe the mind. And by the mind, describe the time. In order to show by such definition, phenomena that arise in classes. Godao ni ne da, jano ba kom le. Se go chen ne biodwa ra li ya, di ga mho wu. Dhamma tinga ni ma ta po biya ta re hao. Siya ro siya re, so ra wu. Di bu lu ma pche pa re. Dhamma so, godao jano la biyo ne. Ay niya ra chen ya ne lai da, di niya ra chen ya cha lai da. No? Jana ra ma biyo u no, godao. Neba ne, se ma shi te pin. Neba na, chen jang biyo su ya ma pche na no wu. Puna pa biyo ge le, dhamma me si. Na ta un ta ge le. Chengo pane be biolu yale, say. Hobby no. Disiaro e, do it in a buje. Long cow now, di matobia lura. Drossa papiani ramo, sashembiani ramo. Kuna biodare. Chengo bala, say never biolu yale. Jalida majavu, kuna biola bioda bibi, umaline. Neighbama, say she ra, mishivu. Sega, neighbor net, that does sibe. Ajao, neighbor and jaw, ma chase ra biobu. Paloma machine, I know, Srao. Siarova Daline de Diadora. Tadam, General Diale. Do it in Asaran, Yirakama, Siaro Lube. No, strong evidence, strong chalady, Shabu Lubare. General was Lucian, General. The Yorakama, duly met General Logic Day, don't hurry. Neighbor, Mamma Bubi, Miapo, no one night. Say that Gukana machine, Chaina Dinia, let your yam Lura. Camira, Camira. Ma nebu da dibini jan lo ya neba ha dei na ga ne ma sai me mye pisa ba ma shi de lo sia ro a reference naw de khu go nyon pya ga ba since there is no mind in the state nibbana there is nothing much to say of time if there is no mind and nobody after death of enlightened being then nothing is necessary to count time and space in the gambira gambira Ma nebu da ibni. Nebana is said to involve no past and no future, but always exists in the present. Nebaha, change the lalo me, kuna, siaro haline biolu yadavi, shango say never biolu yare. Nebama say machu, daya nebama, change ramachu. Logic. Now me go nepsi. He may go to a letter of him, Buddha. That the Wabogo the old Nipian, pay Yama Machilo so be. That the Nashu don't yasu and Buddha. That need to come here, you saw it in Yama, Tishini, so like that, Shepare. Buddha, Bogo, the Wad in Esu and pay Yama Mamsibau. That do you have him? Diamond, that the Nashu don't solution of Buddha. That need to come here, you saw it in Yama, Tishini, Sure, Lucia Roya. A chill lady said, Good tap your davare. No, Sierra, yes, out in Papi de Kama. No, Sierra, eat potato at a chetty. Put it in a chetty, Vegeno, Tim Yarama. Huh? The Kalijara, I, Tim Yabu, eh? A chee lower a hashira, bono. Sabula, yeah, she is. It is practically said that. But Sam, me, that I may go on my pee, like Babi. Go shamele, pure yadabi. May go on a go shaman piram, shock the de piame, not so much, pee to be me. It is practically said that he is nowhere as a being or an individual, but it is philosophically said that he is somewhere as an absolute peace. Mego Amali, question number four. Nibbana Muse are Braushidro. How many kinds of Nibbana are there? Pinbata Dinghane, Nibbana Dibidi Gedu. Buddha wara janganima, nebango, kause mimune, pobiatara diare. Bidimata dingha jani, higa jori, nebansa, jansari, no dibiga, mima, pidanima. Nebang, yeah, bribery, medio, shadene, no three dena dwe, don't denesa, the neban dwe, don't denesa, eba, mamasu in the next solution, Uma, say na jan loaded loose of nea. No? Pirimata thing had don't go to Ame, Digajo, the Ame, Tibigam, Yama, Bida, the Ame. Neighbor say, Jansa, Surenyama. See, Nanapatalu, Popiatari, Siddhi, say, Jani.
ဒါတွေကိုသုံးရမယ်လို့ဆိုလိုတာဖြစ်ပါတယ် and Buddha text such as Vinibhada Sangha and Nibbana Dipani Nibbana has been described in different categories referenced are as follows Paramita Abhidhamma Abhidhamma Vibhavani text concerning Nibbana relate to Tipitaka Myanmar Direct Dictionary etc နိဗ္ဗာန်မျိုးစားတွေကိုလေ့လာခြင်းအဖြစ်နိဗ္ဗာန်ဆိုတာဘာရောနိဗ္ဗာန်ရဲ့တဘာဝဟာဘယ်အရာနဲ့ပတ်သက်တယ်လဲ။ဒီဟာဘယ်လိုပုံချမ်းသာလိမ့်မယ်လဲ။စသဖြင့်နိဗ္ဗာန်ရဲ့အယူဆတွေကိုပုံပေါ်နားလည်စေနိုင်မှာဖြစ်တယ်။ခုနနိဗ္ဗာန်မျိုးစားလေ့လာတဲ့အခါမှာနိဗ္ဗာန်မျိုးစားနဲ့ပတ်သက်တဲ့အချက်တွေထပ်ထွက်လိုက်တာနိဗ္ဗာန်ဆိုတာဘာရောနိဗ္ဗာန်ရဲ့တဘာဝဘယ်အရာနဲ့ပတ်သက်တော့ဘယ်လိုချမ်းသာတော့ဘယ်လိုရှားနိုင်ရင်နိဗ္ဗာန်ရဲ့အယူဆကိုပုံပေါ်နားလည်စေနိုင်မယ်။ Studying the different types of Nibbana enable one to understand the concept of Nibbana better. ဒါကြောင့်သူရတနာပြုတဲ့လူနေတဲ့ဆိုလို့ရှိရင်စာအုပ်ကိုလိုက်ရှာကြည့်ရတာတဲ့ဟိုမှာကိုရှင်ပြင်းကိုတောင်းပါနော်စာအုပ်ကိုလိုက်ရှာကြည့်ရတာတဲ့ရေးတော့ရေးရမယ်နေ့စဉ်စဉ်းစားမှုတစ်ခုလုပ်တင်တယ်အဲ့ဒါနဲ့ပတ်သက်လို့ကျွန်တော်ဒီတွေးခေါ်လေးတစ်ခုတင်ပြလိုပါတယ်ကျွန်တော်ဒီကျွန်တော် this is လောက်ရတဲ့နေရာဂျက်ခမီမီးပြကျွန်းတော့ဂျက်ခမီဖျားနာမှာတည်ရှိပါတယ်စင်ဘုံဆိုတဲ့ရွာကနေရေမိုင်မိုင်ဝက်လောက်သွားရတယ်သူတို့ဘာလို့ခေါ်မလဲဆက်လေရင်နဲ့လိုက်ပို့တယ်မီးပြတိုက်ဆောင်တယောက်ပဲရှိတယ်ပထမချိန်သွားတယ်မီးပြတိုက်ဆောင်တယောက်နဲ့သူ့ရဲ့တပည့်တယောက်တော့ကျွန်တော်တော့ဒီကျွန်တော်ရဲ့ကျွန်တော်ညီရဲ့မြေတိုင်းမို့ကိုညီတိုင်းမို့ပေါ့နော်ဒီကူမဲ့တမင်းချက်ပေးပေးမဲ့တည်းဦးလေးတယောက်ရယ်မြေကူတိုင်းပေးမဲ့တယောက်ရယ်၄ယောက်၆ယောက်ပေါ့နော်အဲ့မှာတလားကွင်းစင်ခဲ့ရတယ်ဒီတိုင်းပဲနောက်တစ်ခါကွင်းစင်ကနေမှာဆရာဦးတင်ကျော်သားဒီနေ့ထိကျွန်တော်ရှစ်ခိုးကာရဝပြုပါတယ်သူကကျွန်တော်ပြောလာပါတယ်ကျွန်တော်ရဲ့ fee notes တွေကျွန်တော်ဒီတိုင်း fee notes ရေးတာကိုအာ fee notes အချက်လက်တွေမှတ်ထားတာအလွန်ကောင်းတယ်ကျွန်တော်တို့ကတော့ကွင်းထဲမှာရှိရရှိရှိတိုင်းမှတ်ရတာကိုတဲ့ကိုစားမဲမှာတခုလိုနေတယ်တဲ့တနေ့ကိုလှုပ်လိုက်လှုပ်ပြီးတာနဲ့ညကျရင်나이ဝက်နည်းဆုံးတနာရီအများဆုံးထိုင်စဉ်းစားပါနောက်တည့်ရက်ကိုဘာဆက်လုပ်ရမလဲကျွန်တော်တို့ဖီးထဲမှာတလာတည်းနေရတယ်ဆိုတော့နေတိုင်းပေါ့နော်ဓမ္မိတ်ဆွေတွေကအချိန်ရတယ်၃ရက်မှတစ်ခါလဲရတယ်၃ရက်ပြီးသွားတိုင်းဘာဆက်လုပ်မလဲဘယ်လိုလုပ်မလဲအဲ့မေးခွန်းလေးတွေကိုယ့်ကိုယ်မေးပြီးချရေးပါတဲ့ဒါအလွန်ကောင်းတဲ့ဟာဒါမဲ့နိဗ္ဗာန်ဆိုတာဘာလဲနိဗ္ဗာန်ရဲ့သဘောတဘာဝဟာဘာနဲ့ပတ်သက်လဲဘလို့ချမ်းသာမလဲအဲ့ဒါတွေဟာဒီအချက်လက်တွေကနေပေါ်လာတာဒါဆိုရင်သူရတနာတွေဆက်စကဆက်ကလောက်သွားလို့ရတယ်ဒါကြောင့်ကျွန်တော်တိုက်တွန်းလို့တာကကျွန်တော်ဒီနေ့ MA သင်တန်းကိုလာရောက်ပြီးတော့နားထောင်နေတဲ့ညီသူမဆိုလုပ်လိုက်ပါပထမတော့ဆက်စချင်းကလည်းပလန်လုပ်ရမှာတော့ကျွန်တော်နောက်ဆုံးမှကျွန်တော်ပြောမိမှထင်တယ်ပလန်တစ်ခုဆွဲရမှာနော်တော့ပြတော့ကျွန်တော်တို့ကဆိုလို့ရှိရင် plan အပြင်ဇာတ်ပါဆွဲတယ်ဒီဘက်မှာဘာလုပ်မလဲဟိုဘက်မှာဘာလုပ်မလဲဒါ PhD အတွက်တော့မဟုတ်ဘူးကျွန်တော်တို့က master program အတွက်ကျွန်တော်ဆရာလိုလိုခိုင်းတာနောက်ပြီးတော့၃ရက်လောက်တခါမှာဆိုရင်ဘာဆက်လုပ်ရမလဲဆိုပြီးမိကုန်းနဲ့ဆက်ရက်တစ်ခုဒါ browser တစ်ခု broadband တစ်ခုယူထားရမယ်ချရေးအဲ့ဒီနည်းလှုပ်လှုပ်သွားပြီဆိုရင်ကျွန်တော်တို့တော့တေချာကောင်းမွန်တဲ့ဟာတွေအခုကတော့ဒါပဲဆိုဒီဟိုကနေကူးလိုက်ဟိုကနေကူးလိုက်ပြီးသွားတာပဲပေါ့နော်အခုကတော့မဟုတ်ဘူး contribution ကိုတေချာပေးနိုင်ရမယ် contribution ဆိုတာကိုယ့်ရဲ့တွေးရှိချက်တွေကိုတေချာပေးနိုင်ရမယ်ဟောဒီပြီးဒီမှာတက်သူကအောင်သွားတဲ့လူအနေဆုံးလူအဆ contribution အနည်းဆုံးတစ်ခုတော့သူပေးနိုင်ရမယ် starting the different types of nibbana enables one to understand the concept of nibbana better what nibbana is what the nature of nibbana involves and how blissful it will be and so on တနက်ခေယပုံစံအဖြစ်ပြောရင်တနက်ခေယဆိုတဏှာရဲ့ကုန်ခန်းရာတနက်ခေယ mean eradication of craving စာရရှင်ရဲ့အမြင်အရဆိုရင်နိဗ္ဗာန်ကြောင့်တွေ့စဉ်းစားတွေ့တော့ခြင်းဟာဒသနဆိုင်ရာဖော်ပြချက်နိဗ္ဗာန်ရဲ့အမျိုးအစားဖော်ပြချက်ဟာကျမ်းစာရဲ့ရှုထောင့်တရားပဲဖြစ်တယ်တဲ့ In my opinion speculation on the cause of nibbana is a kind of philosophical issue and characterization of nibbana is a kind of textual view philosophical issue and textual view iti vokta ka pali nibbana dharu thon ma nibbana dhat thabawa ko myo khwe pya thar tar ya da jaung tauk de ko le chano le la tin de tauk da ni le la de kha ma tauk da yin asa song
မဟုတ်ဘူးတုတ်တံရဲ့အနှစ်သာရ essence ဆိုတုတ်တံကိုပဲကြည့်မယ်နော်ကျွန်တော်တို့ထောက်ထားပုံမှန်ဖို့အတွက်နော်ဒီမျိုးကခန္ဓာရဲ့ဥပါဒိအကျွမ်းကျန်ရှိတဲ့နိဗ္ဗာန်ဓာတ်ဥပါဒိဒေတာနိဗ္ဗာန်နော်အကျန်ဒီမျိုးကခန္ဓာဥပါဒိအကျွမ်းကျန်ရှိတဲ့နိဗ္ဗာန်ဓာတ်အနုပါဒိဒေတာနိဗ္ဗာန်ဒါကြောင့်တုတ်တံနေရာအချက်လက်တွေအကိုးကားတွေရှာဖွေဖို့ကလည်းအရေးကြီးတယ်လို့ဆရာတော်ကထောက်ပြထားတာကိုတွေ့ရတယ်ဆိုတော့ကျွန်တော်မိနစ်40ကြာရင်တော့ရောက်တဲ့နေရာမှာရလိုက်ရမယ်နော်ဆွေးမင်းကလည်းမဆွေးနွေးလိုက်ရဘူးဆိုတော့ဆွေးနွေးတဲ့အားလည်းဟိုဖြစ်အောင်ပါနော်မိနစ်40မှာရမယ်တရားဒိုးတဲ့ဒိုးတာပေါ့နော်ကျွန်တော်ဒိုးနိုင်မှာတော့ဒါမှမဟုတ်ဆွေးဒိုးနိုင်မှာထင်တယ်နော်ဉာဏ်နိဗ္ဗာန်ဓာတုသုတ္တဣတိဘုဒ္ဓပါဠိနိဗ္ဗာန်ဓာတုနိဗ္ဗာန် element is divided into two specs one is a type of nibbana with the residue remaining and the other is a type of nibbana without the residue remaining you should study concerning facts and facts from sutta အမည်နဲ့သုံးသပ်ချက်ပြောရင်ကိလေသာအကျွမ်းဉာဏ်မရှိတာကိလေသာပရိနိဗ္ဗာန်ခန္ဓာ၅ပါးမရှိတော့တာခန္ဓာပရိနိဗ္ဗာန်ဒီဥစ္စာချက်နည်းဟာယဟန္တာတွေခန္ဓာရှိတော့ဆိုရင်ကိလေသာပရိနိဗ္ဗာန်ယဟန္တာမရှိတော့ဘူးဆိုရင်ခန္ဓာပရိနိဗ္ဗာန်အဲ့ဒါနဲ့ပတ်သက်တဲ့အတွေ့အမြင်ကိုပေးနေတာတွေ့ရတယ်လို့ဆရာတော်ကသုံးသပ်ထားပါတယ် Tadalin critical view There are no defilement remaining in the individual any longer this kind of Nibbana is named as Kilesa Parinibbana. No longer process the five aggregate Khana as well. Thus, it is named as Khana Parinibbana. The two views offer us a clear picture of how the condition of enlightened being will be before the situation of their death and after the situation of their death. ဒါနိဗ္ဗာန်ကိုနားလည်ဖို့ရှုထောင့်နေရရှိတယ်ပရမရှုထောင့်ကတော့နိဗ္ဗာန်ကိုရှင်းပြမှုပုံစံနေနဲ့နားလည်ဖို့ဒုတိယလက်တွေ့သဘောပေါက်မှုနဲ့နားလည်ဖို့ဒါဆက်စပ်ခြင်းပြောခဲ့ပြီပါပြီနိဗ္ဗာန်ကိုလေ့လာမယ်ဆိုရင်ဆရာတော်ကဗာပြောလဲပိဋကတ်သုံးပုံကနေလေ့လာမယ်ဝိနည်းသုတ်တံအဘိဓမ္မာနော်မူရင်းကျမ်းနေပြင်ကွန်မန်ထရီတွေပါလေ့လာမယ်ပြီးတဲ့အခါမှာကမ္မထာန်းရှုမှတ်ရမယ်ညဒီနည်းလမ်းတစ်ခုနဲ့လေ့လာရမယ်ဒါကြောင့်ကျွန်တော်တို့ဟာကျွန်တော်တို့ရဲ့ research တွေရေးတဲ့အခါမှာရှင်းပြမဲ့အချက်ပြင်လက်တွေ့အားဖြင့်ဘယ်လိုရှိလဲ။နော်နေရာတိုင်းမှာတော့လက်တွေ့အားရှိမှရှိမယ်။ရှိနိုင်တဲ့နေရာတိုင်းမှာဖော်ထုတ်ပေးဖို့လိုအပ်တယ်။ဟောသစ္စာအကြောင်းရှင်းပြမဲ့သူဆိုရင်သစ္စာကိုရဲ့နော်ကျွန်တော်တို့ theory အချက်လက်လက်တွေ့အချက်လက်ဒါတွေကိုကျွန်တော်ဖော်ပြဖို့လိုမယ်။ There are two specs to be understood to Nibbana. The first one is Nibbana is Nibbana as explanatory principle and the second one is Nibbana as experimental realization. So, explanatory principle and experimental realization, two specs is very useful for us. So, you should study this two point of view. ရည်စီအရောနိဗ္ဗာန်အဓိပ္ပာယ်ကျမ်းမှာတော့နိဗ္ဗာန်ရဲ့အမျိုးအစားကို5မျိုးခွဲပြားခဲ့တာတွေ့ရတယ်။ Seven types of Nibbana we are classified in Nibbana Dipini written by Lady Siaro. ဒီနှမျိုးနဲ့မှာမိစ္ဆာဒိဋ္ဌိနိဗ္ဗာန်ဆိုတဲ့နေရာမှာဆက်စပ်ခြင်းဆိုရင်ကျွန်တော်ဒီဟာကိုတင်ပြတဲ့အဖွဲ့ကျွန်တော်မှတ်မိတဲ့ဘုရားသာသနာပိမာမှာတစ်ဖွဲ့အထက်ကန့်ွက်တဲ့နိဗ္ဗာန်ကိုကောင်းတယ်လို့ယူဆတာမိစ္ဆာလို့ထည့်ရမလားပေါ့ဘူးအဲ့မှာနှစ်ပတ်ပုံနှစ်ပုတ်ရှိတယ်မိစ္ဆာဒိဋ္ဌိနဲ့နိဗ္ဗာန်ပုံနှစ်ပုတ်မိစ္ဆာဒိဋ္ဌိကတော့မှားရင်းနဲ့ယူဆနော်ကာမဂုဏ်၅ပါးနဲ့ပတ်သက်တဲ့ပျော်ရွှင်မှုကိုဤတဝပစ္စခနိဗ္ဗာန်ဖြစ်မှားရင်းစွာအဓိပ္ပာယ်ကောက်ယူခြင်းပါရဂေသွားတယ်ကမ္မလေးနဲ့ပျော်ပါတယ်ရက်တော့တယ်ပျော်လိုက်တာဒါကတော့ absolute peace ပဲလို့ယူဆတာမိစ္ဆာဒိဋ္ဌိနိဗ္ဗာန်ဖြစ်ပါတယ်မြတ်ကာလသုံးမှာဗုဒ္ဓရှင်တော်မြတ်ဟာရင်းသို့သောယူဆချက်ကိုနိဗ္ဗာန်စစ်မှန်နဲ့ပတ်သက်၍မှားရင်းနဲ့ယူဆချက်ဖြစ်ကြောင်းဝတ်ကြားထားတာကိုတွေ့ရတယ် of the seven မိစ္ဆာဒိဋ္ဌိနိဗ္ဗာန် is a combination of two words မိစ္ဆာဒိဋ္ဌိ and နိဗ္ဗာန်မိစ္ဆာဒိဋ္ဌိ mean wrong view This being according to the Nibbana Adipini, that one misinterprets happiness that is related to five sense of sensual pleasure, kama sukha as immediate Nibbana in present life. In the Brahmajala Sutta, Diga Nikaya, the Buddha addressed this kind of view as a wrong view about the true Nibbana.
အဲကြောင့်ဗုဒ္ဓဝါဒီတို့အနေနဲ့အရိယာပုဂ္ဂိုလ်တယောက်ဟာချုပ်ငြိမ်းမှုကိစ္စအမျိုးမျိုးကိုအမိပြု၍ချုပ်ငြိမ်းမှုပုံစံမျိုးမျိုးသိပြီးဖြစ်တဲ့အတွက်နိဗ္ဗာန်မျိုးပေါင်းထောင်ထဲချီ၍ရှိနိုင်ကြောင်းဆိုနိုင်တယ်။နော်ချုပ်ငြိမ်းတဲ့ဟာတွေနော်ဆေအနန္ဒာဆိုလို့ရှိရင်ကောင်းကင်မှာထက်ဝယ်ဖွဲ့ခွင့်ရင်းနဲ့ချုပ်ငြိမ်းသွားတယ်။နော်ချုပ်ငြိမ်းပုံဟာဒီမျိုးစုံရှိတယ်။ဘုရားရှင်ကညောင်ဆောင်မှာလျဲလျောင်းနေချုပ်ငြိမ်းသွားတယ်အချို့သောယဟနာတွေဆိုရင်ထိုင်ရတရားရှုမှတ်နေတဲ့ချုပ်ငြိမ်းသွားတဲ့ယဟနာရှိတယ်။တော့ရက်သွားလာနေတဲ့ချုပ်ငြိမ်းသွားတဲ့ယဟနာရှိတယ်။တော့ချုပ်ငြိမ်းပုံကမျိုးမျိုးရှိပါတယ်။ပုံစံမျိုးမျိုးရှိတယ်။ဒါပေမဲ့နိဗ္ဗာန်ရဲ့တခွေသောအနှစ်သာရကတော့တဏှိဒုက္ခငြိမ်းတဲ့ချမ်းသာဆိုတဲ့တခွေသောတရားဧကောဓမောဖြစ်ပါတယ်။ For this reason Buddhists may say that even if merely one enlightened being has realized the different types of cessation, depending on the different functions of cessation, there will be thousands of nibbana. However, the essence of nibbana is the one only, eko dhammo, that is the absolute peace, sandhi sukha. ခုနက39လက်ရှိသွားပြီဆိုတော့ကျွန်တော်ဒီမှာပဲရလိုက်ပါတော့မယ်။ဂျန်တဲ့အချက်တွေကိုလက်ပြန်မှာဆက်လက်ဆွေးနွေးသွားမယ်။သို့မဟုတ်ရင်ခါရံမြောင်းနေမှာအကုန်ပြီးလုပ်ပြီးတော့နောက်ဆုံးနေ့ကိုလည်းဆွေးနွေးဖွဲ့လုပ်ရင်လည်းလုပ်လိုက်မယ်နော်။ဒါမှကျွန်တော်တို့ဘယ်လမ်းကြောင်းနဲ့သွားမလဲဆိုတာကိုเนาะတင်ချချနိုင်အောင်ဒါတော့ဟိုအဓိကကျွန်တော်၃ရောက်ပေးထားတာပေါ့เนาะဥစ္စာကိုရှင်မြဲဦးစိုးလင်ထောင်းနဲ့မတ္တနာအောင်၃ရောက်ကတော့တင်ချပြင် prepare လုပ်ထားပါပေါ့เนาะအဲ့ဆိုတော့ဒီပါပဲရလိုက်မယ်လက်ဖြန်3ပေးပါအဲ့ဒီဥစ္စာဘယ်နေ့စမလဲဆိုတော့မိကောအမှတ်5စမယ်လက်ဖြန်เนาะအဲ့တော့ပရမတ္တဘာဟိမတေကိုပြောလိုပါတယ်။ဘာဟိမတေခုဒီနောက်ထောင်တာကနေဘယ်ချက်လက်တွေရတယ်ဆိုတာကိုသမီးရှင်းပြပေးပါ။ဟုတ်ကဲ့ဆရာ။နိဗ္ဗာန်အကြောင်းမှာဆိုလို့ရှိရင်အမျိုးအစားတွေအကြောင်းစိတ်ဝင်စားပါရဲ့ဆရာ။ Hello ။နောက်ထောင်နေသမီး။ဟုတ်ကဲ့ဆရာ။နိဗ္ဗာန်အမျိုးအစားသမီးငယ်လေးတုန်းကတရားနာဘူးတာပေါ့နော်အဲ့မှာနိဗ္ဗာန်အမျိုးအစား၄မျိုးရှိရလို့ဆရာတော်ဘုရားကြီးကဆရာတော်ကလည်းဘယ်ဆရာတော်လဲတော့မသိဘူးပေါ့နော်တရားနာမိရပေါ့အတန်လေးနဲ့ပဲအဲ့ဆရာတော်ကြီးကဟိုသူမိန့်နာလေးကိုကိုနာဘူးတာနိဗ္ဗာန်၄မျိုးရှိတယ်အဲသောတာပန်နေအဲသောတာပန်ပုဂ္ဂိုလ်တွေရရှိတဲ့အဲနိဗ္ဗာန်ပေါ့နော်now တကတာကံပုဂ္ဂိုလ်တွေရရှိတဲ့နိဗ္ဗာန်နဲ့အနာကံပုဂ္ဂိုလ်တွေရရှိတဲ့နိဗ္ဗာန်အယဟန္တာတွေရရှိတဲ့နိဗ္ဗာန်ဆိုပြီးတော့ဒီမျိုးရှိတယ်လို့ဟုတ်မိနာကိုနာခဲ့ဘူးပါရဲ့ဆရာအဲဆရာဟိုတင်ပြသွားတဲ့ဟိုပြောတင်ပြသွားတဲ့ဥစ္စာတွေလည်းအရန်ကိုကောင်းပါတယ်ရန်ကိုလည်းစိတ်ဝင်စားပါရဲ့ဆရာဟုတ်ကဲ့ဆရာမဲကျွန်တော်ညံ့နေဆိုတာသေချာသွားပြီဘာလို့လဲဆိုတော့ကျွန်တော်ဒီနေ့ရှင်းပြသွားတာပေါ့နော်၃ရက်တည်းတည်းရှင်းပြသွားတာဒီနိဗ္ဗာန်အကြောင်းဆရာတော်ဖော်ပြချက်ကနေသူရတနာသူဘယ်လိုပြုသွားတယ်ဆိုတာကိုကျွန်တော်တတ်နိုင်တော့တော့ good side ဆွေးနွေးထားကြည့်ပါတယ်ဒါကျွန်တော်လိုသေးလို့ဖြစ်မယ်တမီးအဲ့လိုမိလိုက်ပေါ့နော်ဒေါက်ကင်ဆန်းဝင်းကဘယ်လိုများဆွေးနွေးမလဲမသိဘူးဟုတ်ကဲ့ပါဆရာဟိုဆရာကြီးပြောထားတဲ့အဲ့ဟိုဒီနိဗ္ဗာန်ကိုဟိုဆရာကြီးပြောထားတဲ့ဟာကိုနားထောင်လိုက်တာကိုအချိန်နဲ့ပတ်သက်ပြီးတော့ပေါ့နော်အဲ့ဒီဥစ္စာကိုသူရတနာလောက်ထားတာလေးကိုအဲ့ဒါလေးကိုစိတ်ဝင်စားပါဆရာ။ဆရာဒီမှာဆရာတော့ရေးထားတဲ့ဟာလေးကိုပေါ့နော်။အဲ့အချိန်ကဆရာဟိုကအချိန်ကိုစိတ်နဲ့ပဲပြောလို့ရတယ်ဆိုတော့ဟိုကဒါလေးကိုဆရာကြီးကတော့ပြောသားပါတယ်ဆရာ။နောက်ဘဝမှာကြာလို့ရှင်စိတ်နဲ့ခန္ဓာကိုယ်မရှိလို့ရှင်အချိန်နဲ့တည်နေရလည်းမရှိတော့ဘူးဆိုပြီးတော့ဆရာကြီးကတော့ပြောသားပါတယ်ဆရာ။အဲ့ဒီဟာဟိုကအမြဲပစ္စုပန်မှာပဲရှိရဆိုလို့ရှိရင်တော့အဲ့ဒီပစ္စုပန်တရားသဘာဝလွန်တရားပဲဖြစ်ပါသလားဆရာကြီးကျမတော့ဟိုမသိလို့မရတာပါဆရာကြီးဟုတ်ကဲ့ကျွန်တော်လို့တော့မပြောနိုင်ဘူးမပြောနိုင်ဘူးဆိုတာဟိုဘာခေါ်အောင်လဲဟိုတရားအားထုတ်တဲ့ပစ္စုပန်ပဲတည့်တည့်ရှုပစ္စုပန်တည့်ရှုတာပြောနိုင်တာသဘာဝကြတဲ့တရားလို့တော့ပြောနိုင်တယ်သဘာဝလွန်လို့ပြောတာတော့အဲ့ဒါကိုပြောတာမဟုတ်ဘူးအဲ့ဒီနိဗ္ဗာန်ကိုပြောလိုက်တဲ့သဘောနော်ဟုတ်ကဲ့ပါဆရာ။ဒါပါလို့ကျွန်တော်အိမ်မှာကျော်ပြောသွားတဲ့ရွေချက်ကဆရာတော်ကသူဖတ်ထားတဲ့ဟာတွေကနေပေါက်ချက်ချသွားတာလေးကိုကျွန်တော်သုံးသပ်ပြတာပါ။ဟုတ်ကဲ့ပါ။စိတ်နဲ့
ချိန်ကိုစိတ်နဲ့ပဲပြောလို့ရတယ်။ဘာကြောင့်လဲဆိုတော့ခုနကျွန်တော်ဆုံးထိကျွန်တော်ပြောတော့ပြောတယ်နဲ့ relativity theory เนาะအဲ့ဒီဒီလိုပတို့ြောရရပကျါွန်တတယ်ော်ဆောက်เนาะအဲ့ဒီဥစ္စာဘာခေါ်မလဲအချိန်ဟာဘယ်လိုခေါ်မလဲပရမတ္ထသစ္စာမဟုတ်ဘူးဆိုတာဒီ science မှာလည်းသူကဖော်ထုတ်သွားခဲ့တာ Einstein ကเนาะဒီဘာခေဟါုတ််ကဲ့လဲပါအချိန်နေပေါ်မူတည်ပြီးအပြောင်းလဲရှိနေတယ်ဆိုတာသူက Newton လက်ထက်တည်းကတော့အချိန်ဟာပရမတ္ထတရားဒါကြောင့်အချိန်ကိုတကယ်တမ်းသိနိုင်တဲ့သဘောကိုခုနလေတ္တပတိမှာဖော်ပြသွားတော့ဘာနဲ့ဖော်ပြသွားလဲဆိုလို့ရှိရင်အလင်းရဲ့အလင်းနဲ့ဖော်ပြထားတယ်နော်အလင်းရဲ့အလင်းကတော့ဆရတော့လွတ်ကျက်ထားတယ်အခုကျွန်တော်မရတော့ဘူးဒါပေမဲ့စိတ်ရဲ့အလင်းကတော့ကျွန်တော်ရလွတ်ရနေတယ်တစ်စက္ကန့်ရဲ့ grade thing ပုံမှာစိတ်ဒိဋ္ဌာခဏတစ်ခုဖြစ်တယ်ဆိုတော့အလဟုင်းတ်ရကဲ့ဲ့အလင်းနဲ့စိတ်ရဲ့အလင်းကပိုမြန်နေတယ်နော်အဲ့ဒီတော့ဟုတ်ကဲ့အော်လေတ္တပတိနဲ့အနည်းအားဖြင့်ပြောရင်တော့ဒါအရှိမှာဆိုတော့ကျွန်တော်ဒီလောက်ပဲပြောမယ်အဲ့ဒီဟုတ်ကဲ science ့ကဘာကိုပြောထားလဲဆိုရင်အချိန်ကိုစိတ် relativity မှာတော့အချိန်ကိုအလင်းရဲ့အလင်းနဲ့ပဲပြောလို့ရတယ်လို့သူကပြောသွားခဲ့တာ။ဘာအချက်မှသွားတူလဲဆိုလို့ရှိရင်အလင်းမှာသွားတူနေတယ်။အလင်းရဲ့အလင်းဆိုရင်လည်းဓာတ်မီးထိုးလိုက်ရင်ဒီကနေဟို crack ဆိုရောက်သွားတာ။သူကအလင်းရဲ့အလင်းကတားမြန်လုံးနဲ့ဟုတ်ကဲ့ပါဆတရာားမြန်လုံးနဲ့သဘောတဘာဝမှာအချိန်ဆိုတာအဲ့ဒါနဲ့ပဲပြောလို့ရတယ်။ဒါပေမဲ့နိဗ္ဗာန်မှာကျတော့ခုနပြောတဲ့အချိန်ဆိုတဲ့သဘောတရားကိုတာစိတ်ဆိုတဲ့သဘောတရားကိုမရှိဘူး။ဒါကြောင့်နိဗ္ဗာန်မှာကျွန်တော်တို့ချိန်ဆိုတာမရှိဘူးဆိုတာကိုသူကဆရာတော်ကဆက်ဆက်ပြသွားတာပေါ့နော်ကျွန်တော်ဟုတ်ကဲ့ research လုပ်တဲ့အခါမှာလဲကိုတွေ့ဖတ်မိတဲ့ဟာတွေကနေရတဲ့ချက်တချို့ဆိုလို့ရှိရင်ဖတ်တဲ့ဟာချင်းအတူတူပဲဒီတုတ်တံပဲဒီချက်ပဲဆရာကြီးမောင်ကဆိုလဲသူကပြောမှုတယ်ဒါပေမဲ့ဖော်ထုတ်နိုင်တဲ့လူကဖော်ထုတ်သွားတာပေါ့နော်ကျွန်တော်ဗမာရဲ့တုတ်တံသင်ကြားနည်းနဲ့အခုနိုင်ငံခြားတုတ်တံသင်ကြားနည်းကအဲ့မှာကွာဟနေဗမာကျတော့တုတ်တံသင်ကြားနည်းကအလွန်ကောင်းပါတယ်အဲ့ဒီဘယ်တော့ဘယ်ပုဂ္ဂိုလ်ဘယ်လိုဟောတယ်ဘာတရားဟောခဲ့တယ်ဒီဟောတဲ့တရားကတော့ကြံခဲ့တာပေါ့နော်ဒါပေမဲ့ဟုတ်ကဲ့ဆက်ဆက်ပြနိုင်ငံခြားမှာတုတ်တံသင်တဲ့ဟာကြီးကြတော့တစ်ခုနဲ့တစ်ခုဒီတုတ်နဲ့ဒီတုတ်ရဘယ်လိုဆက်ဆက်မှုရှိတယ်နော် relationship ပေါ့နော်ကျွန်တော် correlation တို့ဒီဒါလေးတွေကိုသူကဖော်ထုတ်သွားတာတွေ့ရတယ်အဲ့တော့ကျွန်တော်တို့က research မှာလည်းအဲ့ဒါဟာလိုအပ်ချက်တစ်ခုဖြစ်တယ်လို့ကျွန်တော်ပြောချင်တာဖြစ်ပါတယ်အဲ့ဒေါက်ကင်ဆာဝဲလုပ်မဲ့ research နဲ့ပတ်သက်ပြီးဘာတွေဘယ်လိုလုပ်လို့ရလဲဆိုတာကျွန်တော်လည်းမပြောနိုင်သေးဘူးဒေါက်ကင်ဆာဝဲလည်းမပြောနိုင်သေးဘူးဘာကြောင့်လဲဆိုတော့ဖတ်မှရမှာဘူးเนาะအဲ့တော့ဒီနေ့ပြောသွားချင်တာကျွန်တော်လိုအပ်ချက်တွေရှိမှာပါကျွန်တော်ပြောရင်တော့ research ဘယ်လိုလုပ်ရမလဲဆိုတာကိုပြောသွားလို့ရင်ဖြစ်ပါတယ်ကျေးဇူးတင်ပါတယ်ခင်ဗျာဒေါက်ကင်ဆာဝဲဟုတ်ကဲ့ပါဆရာဟုတ်ကဲ့မသိတာတော့ဆွေးနွေးပေးပါဦးဟုတ်ကဲ့ပါဆရာရှင်ဆရာသမီးကဒီနေ့မှအစပြီးတော့တက်ရတာဆိုတော့လေဒီနေ့ဆရာပြောသွားတဲ့ဟုတ်ကဲ့ဆရာပြောသွားတဲ့အထက်ရပေါ့သမီးဒီ problem လေးပေါ့နော်ပြဿနာလေးအကြောင်းပေါ့ဆရာအဲ့ဒီမှာဆိုလို့ရှိရင်နိဗ္ဗာန်တခုတည်းကိုပဲနိဗ္ဗာန်ကဘယ်လိုပုံစံလဲဘယ်လိုရှိလဲဆိုတဲ့အကြောင်းဆင့်ငါဆင့်ငါပေါ့နော်ဒီပြဿနာလေးတွေကို6ခုထုတ်သွားတယ်ပေါ့ဥပမာသမီးဆိုရင်သမီးကတစ္ဆာနဲ့ပတ်သက်ပြီးတော့သမီးကရေးရမှာဖြစ်တဲ့အတွက်ဒီလိုမျိုး problem ထုတ်မယ်ဆိုလို့ရှိရင်သူကဘလို့ပေါ်နေဘယ်နှစ်ခုလောက်ထုတ်လို့ရမလဲအနည်းဆုံးပေါ့နော်အများဆုံးဘယ်လောက်ထိဆရာတို့လက်ခံမလဲပြီးတော့ဒီပြဿနာကိုအဲ့လိုမျိုးထုတ်ပြီးပြီဆိုလို့ရှိရင်ကိုထုတ်ထားတဲ့အချက်ကဥပမာဟိုအခန်း၅ခန်းရှိလို့ရှိရင်တစ်ခန်းတစ်ခန်းကိုတစ်ချက်တစ်ချက်စီထုတ်ရင်ရောဆရာရသလားအဲ့လိုလေသမီးသိချင်တာပါဆရာဟုတ်ကဲ့ပြောရမယ်ဆိုတော့သမီးကပထမဆုံးစဉ်းစားမယ်လူကတော့သမီးပဲဟုတ်ကဲ့ပါဆရာတို့ဆိုကျွန်တော် idea ကျွန်တော်ဒီဥစ္စာမှာအဲ့လိုမျိုးမဖြစ်အောင် MA တန်းမှာတော့ကျွန်တော်စူးစမ်းထားစူးစမ်းမှာဟုတ်ကဲ့ပါတော့ပြောချင်ပြောချင်ကျွန်တော်ရင်ကုန်နှုတ်ပိတ်နေမှာကိုသားအောင်တော့ကျွန်တော်ပြောမှာမဟုတ်ဘူးရင်ကုန်နှုတ်ပိတ်နေမှာဘာလို့ဆိုကိုကနေစပြီးစဉ်းစားနိုင်အောင်တော့ဆင်းသမီးကဘာလို့ဖို့လို့လဲဆိုရင်ခုနကစာရိုက်တည်းရဲ့ဘေးချထားပြီးလက်ဖြံလောက်ကစပြီးစဉ်းစားကြည့်ဖို့စာမေးခင်ရင်စဉ်းစားတာတိတ်အရေးကြီးတယ်ဟုတ်ကဲ့ပါကျွန်တော်တို့ကဆိုဒီကျွန်တော်တို့ဘယ်ကနေအလေးချင်ရခဲ့လဲဆိုတော့ခုနကပြောတဲ့ဂျောလော်ဂျီကျွန်တော်မာစတာ thesis ပေါ့နော်အဲ့ဒီကပဲကျွန်တော်နမူနာပြောရမှာကျွန်တော်သွားမဲ့ area ကိုလုတ်ထားတဲ့လူကလည်း stem ဆိုတော့အင်္ဂလိပ် geologist တယောက်ပဲရှိတယ်သူကလည်းသူတေနဲ့သွားပြီးတနားရီလောက်ကြည့်တဲ့ဟာလေးပဲသူကဖော်ပြထားခဲ့တယ်ဟောကြောက်နှစ်မျိုးသုံးမျိုးပေါ့နော်ကျွန်တော်အဲ့ဒီစာလေးကနေကျွန်တော်စပြီးစဉ်းစားလိုက်တာဥပမာဆိုတော့အဲ့ဒီကျောမှာမင်းသိန်းကျောက်ကိုဘာလို့ပြောလိုက်ရင်အသွင်ပြောင်းကြောက်တွေ့ရတယ်။ဘာမင်းသိန်းကြောက်နဲ့အသွင်ပြောင်းကြောက်ရောနေတာလည်းတွေ့ရတယ်။ဆိုတော့၃မျိုးထွက်သွားပြီ။မင်းသိန်းကြောက်ကြောင်းကျွန်တော်လေ့လာရမယ်။
တယ်များကြောက်ကြောင်လေးတာမင်းဒီနှစ်ခုရောရင်ဘာဖြစ်မလဲဆိုလေးနာဟုတ်ကဲ့ပါစီအဲ့ဒီကနေတယ်များကြောက်ပါသူကကျွန်တော်တို့ပါဆိုလို့ရှိရင်နေဆုံးအလေလက်စိတ်မြင့်ဆုံးရှိတယ်เนาะရောနေတယ်ဆိုတော့ကျော်စဉ်းစားလိုက်တယ်ဒီနှစ်ခုရောဖို့ဆိုလို့ရှိရင်ဒီနှစ်ခုလုံးအရေးပျော်ပြီးတော့မှရောလို့ရမယ်အရေးပျော်တဲ့ state ထိရောက်ဖို့ဆိုရင်အ ਨੇ ဆုံးအလေလက်စင့်တော့ရှိကိုရှိရမယ်သောဆက်မှာသူကအရင်မပြောနိုင်ဘူးဟုတ်ကဲ့လေလက်ဆက်ရှိရမယ်တော့စတဲ့စဉ်းစားသွားတာပေါ့တစ္ဆာမှာလည်းဒီတိုင်းပဲဟုတ်ကဲ့ပါစဉ်းစားထားတာတခါလေးတခါကျွန်တော်ပြောဦးပါတယ်ဟုတ်ပါတစ္ဆာဟာရတနာမှာလည်းဘယ်လိုရှိသလဲတခြားဘာသာတွေမှာရောဘယ်လိုရှိသလဲပြီးတော့တူညီတဲ့အချက်တွေကဘာလဲမတူညီတဲ့အချက်တွေကဘာလဲဒါတွေကဗုဒ္ဓဘာသာနဲ့ကပ်ရလားကျွန်တော်ပြောတာတင်မိကုန်းနေရာတော်တော်ထွက်သွားပြီဟုတ်ကဲ့ဆရာတမီးလည်းများနေလို့ဆရာအကြောင်းပါတယ်အဲ့တော့ဆဆချင်းကတော့မိကုံရန်ကုန်စစ်ပွဲဆင်ရတယ်စစ်ပွဲတစ်ခုဆင်ရတဲ့အခါမှာဟုတ်ကဲ့ပါနေလိုက်အခုမေ problem အခုတရားလဲထွက်တော့ထွက်မှာမဟုတ်ပါဘူးသဘောပြောပြတာထွက်တဲ့ခုတရားမှာသမီးကပြန်ချုပ်ရမယ်ဘယ်ဟာနဲ့ဘယ်ဟာတူနေတယ်ဘယ်ဟာတော့ဘလို့ရှိတယ်ပြန်ချုပ်လိုက်ရင်ချုပ်တဲ့အတိုင်းကြံခဲ့လိမ့်မယ်အဲ့တွေပူစရာတော့မလိုဘူးဟုတ်ကဲ့ပါအဓိကတော့စဉ်းစားဖို့ကျောင်းအမေရန်ရောက်လာတဲ့အခါမစင်းစားဘဲနဲ့ဟိုကုတီကူတို့ကတော့မရတော့ကျောင်းဖတ်ကြည့်လိုက်တာနဲ့တန်းသေးပါဟိုကုတီကူဆိုတော့နော်ဒီဟိုကုတီကူနဲ့မပါဘူးလားဆိုတော့ပါတာဆရာတော်ပြောသလိုပေါ့နော်ပထမဆုံးတုတ်တန်ဒီလိုတွေ့တယ်ပြီးဒီမှာတို့တွေ့တယ်ဟိုဟွားတရားကူရပြီးတော့မှ statement ချလိုက်တယ်ဒါဒီလိုဖြစ်တယ်နော်ဒီလိုလေးတွေနော်ဒါတွေကလှုပ်သွားမယ်အချက်တွေဖြစ်ပါတယ်နော်ဒါပေမဲ့တယောက်နဲ့တယောက်ပုံစံတူမှလည်းမဟုတ်ဘူးအဲ့ဒါလည်းသတိထားရမယ်အချက်ကျွန်တော်ပြောနေတာကတော့ ID ပုံစံတစ်ခုပဲ။ဟောဦးဆန်းဝဲကတော့တို့ပြောသွားပြီ။ standard ပုံစံပြောသွားပြီ။ဒီလိုအချို့သောဟာတွေမှာအဲ့လိုဟုတ်ချင်မှဟုတ်လိမ့်မယ်။ဒီလိုမစွဲတွေပဲဖြစ်ရင်ဖြစ်မယ်။ဒါတွေလည်းသဘောထပါဟားရမယ်။ခုနဟိုဖျားဥစ္စာသူပြောသွားခဲ့တဲ့ဆရာတော်ပြောသွားခဲ့တဲ့နိဗ္ဗာန်အကြောင်းလေးလာတဲ့အခါမှာနော်သာတွေ့ရှိတယ်လက်တွေ့ရှိတယ်။ဟုတ်တာဒါပဲသူပြောသွားခဲ့တယ်။သာတွေ့လက်တွေ့ပေါင်းစားမယ့်အခြေအနေတွေပြောမသွားဘူးဒါမနေ့ကတော့ကျွန်တော်ရှင်းပြသွားခဲ့ပါတယ်စာရိတ်လက်တွေပေါင်းစားမယ့်အခြေအနေတွေဘာမသိခင်မှာတော့စာပဲစာဖတ်ရမှာပေါ့နော်အဖြစ်အနေသိလာဆိုရင်လက်တွေတွေလုတ်သွားမယ်ဒါကျွန်တော်တို့မှာ tools တစ်ခုကြံခဲ့တယ်ကြာတော့အဲ့ဥစ္စာကျွန်တော်လိုက်ရှာကြည့်တယ်မတွေ့ကျွန်တော်ပဲညံ့လို့လားမတွေ့သေးဘူးကျွန်တော်တို့ရဲ့ tools တစ်ခုကမစ္စိမပရိပရာဆိုတဲ့ tools နော်ကျွန်တော်ဒီ thesis ကိုလုတ်ပြီဆိုရင်စာရိတ်လက်တွေတွေပေါင်းစားပြီဆိုရင်အချိုးကျဘယ်လိုမစ္စိမပရိပရာဆိုတာစာ90 theory က90အဲ့လိုမဟုတ်ဘူးဟုတ်ပါဘုရားဦးစိုးလင်းထွန်းကတရားနဲ့ပတ်သက်လို့ရေးတယ်ဆိုသူက theoretical အပိုင်းများနေမှာဒုစား theoretical အပိုင်းနည်းနေမယ်မတ်တဏ္ဍာအောင်ကြတော့ဒီဘာခေါ်မလဲမတ်လုံမာတို့ကြတော့မတ်ပြီတော့လာလားမသိခုကမတ်ပြီတော့သတိရတယ်မတ်ပြီတော့လာလားမတ်ပြီလုံးနဲ့ပြောလိုက်အောင်နော်သူကြံခဲ့လိမ့်မယ်နော်သူပြောရင်းနဲ့မှကျွန်တော်သတိရတာမပြုံလိုမျိုးလက်တွေ့ရေးမဲ့လူဆိုလို့ရှိရင်လက်တွေ့ရများလိမ့်မယ်စာတွေ့ရနည်းလိမ့်မယ်ပုံစံတွေကတော့တူမှာမဟုတ်ဘောနော်ဟုတ်ကဲ့တမီးလည်းတမီးစဉ်းစားတဲ့ပုံမှာမူတည်ပြီးတော့မှ ग्वा ချချက်တွေကျွန်တော်နဲ့မတူတဲ့ ग्वा ချချက်တွေသွားရှိလိမ့်မယ်နော်ဟုတ်ကဲ့ဟုတ်ကဲ့ပါဆရာဟုတ်ကဲ့ပါကျေးဇူးပါဆရာကိုတောင်းအောင်ဆွေးနွေးပေးပါ10မိနစ်ဆိုတော့10မိနစ်ချိန်ပြအောင်နော်မေကတူသွားတယ်ဆရာကျွန်တော်လည်းအဲ့ဒါလေးမြင်ဘောပထမနှစ်ပိုင်းပေါ့ဆရာပထမတစ်ပိုင်းကတော့လေဆရာသွားနေတော့ကတိုင်ရနေမယ်ဆရာကြီးပြောသွားတဲ့ဒီဟိုဟာလေဆရာဒီချွေချင်းဆရာတော်ဖျားကြီးရဲ့ဒီနိဗ္ဗာန်အဲ့ဒီပဏီကျမ်းကြီးကအရန်ကိုနိဗ္ဗာန်နဲ့ပတ်သက်လို့ပြည့်စုံတယ်ဆိုတာဆရာအဲ့ဒါဘယ်လိုလဲဆိုတော့ဆရာကျေးဇူးမကင်းပါဘူးဆရာကျွန်တော်အဲ့ဒါကျွန်တော်ရှင်မှာ soft copy ရှိတယ်ဆရာဖတ်တယ်အဲ့ဒါဆိုတော့ပေးစမ်းပါနည်းနည်းလေးဖတ်ဖူးတယ်ဆရာအဲ့တော့ဆရာကျွန်တော်ဟိုဆရာဦးအောင်မြင့်ညွန့်တို့တန်းမှာတော့ကဒီကထာဝတ္ထုဏိဒန်းလေးလေးဆရာအဲ့ဒါလေးဟိုမြို့တော်ဆွေးနွေးခိုင်းတော့ဏိဒန်းလေးဆွေးနွေးတော့မန္တလေးကဓမ္မမိတ်ဆွေတယောက်ကကထာဝတ္ထုမှာပေါ့နိဗ္ဗာန်နဲ့ပတ်သက်တာမျိုးပါလားပေါ့အဲအဲ့ဒီအပိုက်လေးကဘယ်နှရှိလဲဆိုပြီးတော့အဲ့လိုမျိုးမေးတော့ကျွန်တော်လည်းမသိတော့အဲ့ဒါလိုက်ရှာတာဆရာရှာရင်းနဲ့အိစာကိုကြည့်ရအဲ့လိုရသွားတာပေါ့ဆရာ soft copy ပေးရတယ်ဟုတ်ပို့ပေးပါအောင်ဟုတ်ဟုတ်ဆရာအဲ့မှာဆရာတော်ကြီးကတော့ဟိုပါပေါ့အချက်42ချက်နဲ့ဖွင့်သွားတာပေါ့ဆရာဒီအကုန်လုံးတင်ခေပလို့ပြောတယ်ရိုးရိုးအချင်းနေရောအခြေရောနဲ့ပေါ့ကျွန်တော်ကတော့အဲ့ကထာဝတ္ထုပိုင်းလေးပဲပေါ့ဆရာအဲ့54မှာလားမသိသေချာမှတ်ထားတာလားလေးရတယ်အဲ့ဒါလေးရတစ်ချက်ပါဆရာအဲ့စာအုပ်ကြီးက
တော့အကုန်လုံးပြည့်စုံတာပေါ့ဆရာ။နောက်ဟိုဟာအခုဒီနေ့ဆရာကြီး lecture ပေးသွားတဲ့နေရာမှာတော့ကျွန်တော်မြင်တာတော့ဒီ problem နဲ့ပတ်သက်ရင်ပေါ့ဆရာ။ဟိုကျွန်တော်ဟိုမှတ်ထားတဲ့ဟာလေးလုံနေသေးတာပေါ့။ဥမာကျွန်တော်ဆိုလို့ရှိရင်ဒီ problem နဲ့ပတ်သက်လို့ပေးလိုက်မယ်ဆိုလို့ရှိရင်ဟိုဟာပေါ့။ဟိုကရုဏာဒေါသဆိုတာရှိလာပေါ့ဆရာ။အဲ့တဘောကအဲအဲ့လိုမျိုးဒီလိုမျိုးရိုးရိုးပဲဒီလိုပဲသွားစဉ်းစားမိတာပေါ့။အခုဒီခါကြတော့မှဒီ problem တစ်ခုပေးမယ်ဆိုရင်ဥမာကရုဏာဒေါသဆိုတာရှိလားဆိုလို့ရှိရင်ဒီကနေဆင့်ပွားပြီးတော့ထပ်ပြီးတော့ထွက်လို့ရတာပေါ့ဆရာ။ဥမာကရုဏာဆိုတာဘာကိုပြောတာလဲ။ဒေါသဆိုတာဘာကိုပြောတာလဲ။အဲပြီးသွားတဲ့ခါကျမှကရုဏာဆိုတာအမြဲတမ်းဖြစ်နိုင်လား။ဒေါသဆိုတာအမြဲတမ်းဖြစ်နိုင်လား။ဒါကြောင့်ဒီကရုဏာနဲ့ဒေါသဆိုတာအမြဲတမ်းရှင်တွဲပြီးဖြစ်နိုင်မဖြစ်နိုင်စသဖြင့်ပေါ့ဆရာ။ problem တစ်ခုကိုကျွန်တော်တို့ရေးတဲ့စာတန်းတစ်ခုရဲ့ problem တစ်ခုကိုယူမယ်ဆိုလို့ရှိရင်တော့အဲ့လိုမျိုးချိတ်ဆက်ပြီးတော့တွေးပြီးတော့ရေးမယ်ဆိုလို့ရှိရင်တော့ပို့ပြီးတော့မြင်သာထင်သာရှိမယ်ပေါ့ဆရာအဲအဲ့လိုမျိုးဒီ problem ဘိုင်းလေးတော့ research ရဲ့ problem ဘိုင်းလေးရေးတဲ့နေရာမှာတော့အဲ့ဒါမျိုးလေးတော့မြင်နေဆရာအဲ့လိုမျိုးတော့သုံးသပ်မိပါတယ်ဆရာပြီးသွားလို့ရှိလို့ရှိရင်ပေါ့ဟို research တစ်ခုမှာလည်းဒီ problem ကအဓိကပဲပေါ့ဆရာဟိုကိုရေးသွားမဲ့ research ရဲ့အကြောင်းအရာတိုင်းအခန်းတိုင်းပေါ့ chapter တိုင်းကတော့ဖြစ်နိုင်လို့ရှိရင်ဒီ problem ကိုဥတည်ပြီးတော့ပဲအကုန်လုံးဖြေရှင်းပြီးတော့ရေးသွားတာမျိုးပေါ့ဆရာအဲ့လိုမျိုးရေးသွားတဲ့နေရာမှာလည်းဟိုရှုထောင့်လေးတွေမတူဘဲနဲ့ပေါ့ဆရာဥမာတင်းကျိုကနေဆိုလဲဘလို့အပိုင်းလေးမျိုးရှိမယ်ကျွန်တော်တို့ဒီတုတ်တန်ကနေလဲဘလို့အပိုင်းလေးမျိုးရှိမယ်စသဖြင့်ပေါ့နောက်တခြားတခြားသောဒီစာအုပ်တွေထဲမှာလဲဘလို့အပိုင်းမျိုးလေးတွေရှိမယ်ဒီ problem ကဒါမျိုးလေးတင်ပြပြီးတော့ရေးသွားရင်တော့ပို့ပြီးတော့ဟိုကောင်းမယ်လို့တော့ကျွန်တော်ကတော့ယူဆပါတယ်ဆရာအဲ့လိုမျိုးတော့သုံးသပ်မိပါတယ်ဆရာကြီးအဲ့လိုမြင်တာပဲခင်ဗျဟုတ်ကဲ့သုတင်ပါတယ်အဲ့ဒါလည်းပါတယ်ဟုတ်ကဲ့ဟုတ်ကဲ့တော့တောင်းတောင်းတူမှာမဟုတ်မျိုးစုံရှိလိမ့်မယ်ဟုတ်ကဲ့ဟုတ်ကဲ့ဆရာဟိုတောင်းတဲ့တယောက်လည်းအခုမလားတက်နေတဲ့လူတူမှာမဟုတ်ဘူးအဲ့မတူတဲ့အချက်တွေကိုကျွန်တော်အပေါင်းစုရမှာပေါ့နော်ဟုတ်ကဲ့ခင်ဗျဟုတ်ကျွန်တော်ဖြစ်စေခြင်းတဲ့ပုံစံလေးကိုဟိုတောင်းအောင်ပြောပြတဲ့ခါမှာပြောပါမယ်ကျွန်တော်ကဘောလုံးသင်းတစ်ခုတော့လှုပ်ဆောင်ကြရအောင်နော်ကျွန်တော်ကဟိုသာတိတ်ရေးချင်မရှိပဲနီးပြလို့ကျွန်တော်ထားလိုက်ပါနော်နီးပြလို့ထားလိုက်နီးပြရဲ့စီမံမှုအောက်မှာเนาะကျွန်တော်တို့ Chelsea တို့ Man U တို့လို့ပေါ့เนาะ Real တို့လို့အောင်မြင်တဲ့အသင်းတစ်သင်းဖြစ်အောင်ပေါင်းလို့ကြွားကြရင်အဆင်ပြေမယ်ကျွန်တော်တို့ဒီခါလေးကျွန်တော်တို့ဖြစ်နိုင်လို့ရှိရင်ကျွန်တော်တောင်းဆိုပါတယ်ကျွန်တော်ရာသီဥတုကောင်းသွားတဲ့အခါအဆင်ပြေတဲ့အခါတိုင်းပြည်ရဲ့ငြိမ်းချမ်းမှုနဲ့မူတည်ပါတယ်အဆင်ပြေတဲ့အခါမှာကျွန်တော်တနေရာမှာပေါ်ပြီးတောက်ရင်မုံစားရင်ဖြစ်နိုင်ဆုံးကတော့ကျွန်တော်ကြောင်းပေါ့เนาะတွေ့ဆုံကြပြီးကျလဲစီပေါ့နော်ဒီနေ့မှာဥစားဘယ်လိုခေါ်မလဲဒီ9ယောက်ဆိုနောက်နေ့9ယောက်အဲ့ဒါမျိုးလေးတွေနဲ့အတွေ့အကြုံဖလှယ်ကြမယ်ပြလုတ်တဲ့အတွေ့အကြုံတွေကျွန်တော်ရှုထောင့်နေဒါကြောင့်လဲကျွန်တော်ဒီနေ့ရလိုက်တာပေါ့နော်နောက်ပြီးတော့မနေ့ကပြောချင်စောတာများသွားတယ်နောက်ပြီးတော့တရက်ကိုလဲကျွန်တော်တိုးလိုက်ပါမယ်နောက်ကိုဆိုးတဲ့ထုံးရယ်ကိုပြင်းမြင့်ရယ်နောက်ပြီးတော့ဗတ္တန္တအောင်ရယ်ဆရာတော်ဥတော်ဗနာစာရရေနော်ဆရာတော်တပါးနဲ့လူ3ပါး3ယောက်ပေါ့နော်တယောက်ကို15မိနစ်စီအနည်းဆုံးချိန်ယူပြီးမိနစ်20 15မိနစ်ယူပြီးတော့မှဆွေးနွေးဖို့ပေါ့နော်ကျွန်တော်အဲ့ဒါလေးလည်းလုပ်လိုက်မယ်နောက်ဆုံးနေ့တော့ဒါအစွဲပို့အမြန်ဆိုင်သွားမယ်ဖြစ်မယ်ပြီးတော့ဟိုကိုတောင်းရေကျွန်တော်ဟိုဆိုးနေပြောတော့ပြောထားပြီးပြီအားလုံးဘိုင်းပြီးမှကျွန်တော်တို့ဒီဘယ်လိုလုပ်မလဲဆိုတာပဲကျွန်တော်စဉ်းစား drive တစ်ခုလို့လုပ်မလဲ MA library လေးတစ်ခုပေါ့နော်ဟုတ်ကဲ့ခင်ဗျာ PhD ကြရင်လည်းဆက်သုံးသွားလို့ရအောင် PhD MA PhD library လေးတခုပေါ့စဆောက်လိုက်ဟုတ်ကဲ့ခင်ဗျာဒါကျွန်တော်ထည့်နိုင်တဲ့ဟာတွေကျွန်တော်စထည့်လိုက်မယ်ဒါကိုသုံးဆွဲလို့ရမယ်ကိုယူကင်သုံးဆွဲကြမယ်ဒါ loss ရတော့အဲ့နှစ်ခုကိုကျွန်တော်အကြံပြုလိုပါတယ်ကျွန်တော်တော့ဒီတယောက်ချင်းတိုးချင်းဆိုတာနဲ့အများအားလုံးပေါ့နော်ဒီခါတဲ့အချိန်နဲ့ပါလာအောင်မပါလာတဲ့လူတွေပါအောင်ဆွဲခေါ်မှာအမအေးပါသိမပါသေးဘူးဆွဲခေါ်မှာအင်မဖြစ်ရလာလားမသိဘူးဆရာတမိတက်ပါတယ်ဆရာဟုတ်ပြီဆက်ခေါ်သွားမှာเนาะအားလုံးအဲ့လိုပေါ့เนาะကျွန်တော်ပူပူဝိုင်းဝန်းပူပေါင်းဆောင်ရတဲ့နီးစနစ်လေးကိုကျင့်သုံးသွားမယ်ဆိုတဲ့အကြောင်းပြောရင်းနဲ့ဒီနေ့တော့ညီကုန်းချုပ်မယ်ကိုစိုးလင်ထွန်းတို့ကိုရွှေမြင့်တို့ဆရာတော်ဦးစောပဒနာဆရာတော်မတ္တန္တအောင်တို့ဟာပြင်ဆင်ထားပေးကြဖို့မြစ်တန်အခမ်းပါတယ်အဲ9ရက်မြောက်နေ့ပြီးတော့နောက်ဆုံးနေ့ရောက်လို့ရှိရင်တော့ကျွန်တော်ဘာမှမပြောတော့ဘူးဟိုအဲ့လူ3ယောက်နဲ့ပုဂ္ဂိုလ်3ယောက်နဲ့ဆရာတော်ကနေဆွေးနွေးပေးကြဖို့ပေါ့နော်ဟုတ်ကဲ့ကျေးဇူးတင်ပါတယ်အားလုံးเนาะဟုတ်ကဲ့ပါခင်ဗျာအဲ့တော့နောက်ဆုံးဟိုကျွန်တော်တို့ဗုဒ္ဓသာသနာစီရန်ဒုထု3ချိန်ရွတ်စုံဆရာကြီးပို့ထားတယ်เนา
မေးပို့ထားတယ်ဆရာကြီးရာသမီးမေးပို့ထားတယ်ဟုတ်ဟုတ်ဘကုဲဟုတ်ဆကဲက်မေးပို့ထားတယ်ဟုတ်ပြီဟုတ်သားတော့ဆရာလေးဒေါ်ပုံညစာရီလားမဟုတ်ဘူးဆရာဒေါ်နေမတ်ဒေါ်နေမတ်ဒေါ်နေမတ်ဒေါ်နေဟောဒေါ်နေမတ်ဆရာလေးဒေါ်ပုံညစာရီရောတက်လာမသိဘူးသမီးဒီနေ့ညညနေဆရာကြီးအတန်းချိန်မတိုင်ခင်ပို့ထားပါတယ်ဖြစ်ဘုရားတော်ဖြစ်တယ်ဆရာလေးကုမသရိယသွားလို့ဆရာလေးသူစိတ်မရှိပါဘူးဆရာလေးကိုမေးလို့နော်မေးရခင်ခင်လေးဖြစ်နေတော့လေဆရာကြီးသိမှာဆိုလို့ဟုတ်ကဲ့ပါခင်ဗျာဟုတ်ပါတယ်ဘုရားသာသနာစိရတေထူသုံးကျင်ရွတ်ဆိုပြီးဒီနေ့ခန္ဓာရုပ်သိမ်းပါမယ်ခင်ဗျာဘုရားသာသနာစိရတေထူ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 ဒီဆွေတွေပဲဟိုတယောက်လာကြတော့ဆရာတော်တန်ခါတော်များသစ္စာရှင်ဆရာကြီးဆရာလေးများကျောက်ချက်ချက်ဆက်ပြီးရဲ့ပုံကများအားလုံးကိုကျွန်တော်ရိုသေစွာရှိခိုးကာရဝပြုပါတယ်။တန်တဲ့ဓမ္မမိတ်ဆွေတွေအားလုံးလည်းကျမ်းမာကြပါစေ၊ချမ်းသာကြပါစေ၊ဘေးပေါင်းရာပေါင်းကင်းပါစေ၊လူဝါဆန္ဒပြည့်ပါစေ၊သက်ရာကျော်ရှိပါစေ၊ပြီးဒီမှာမှထူးချွန်ထက်မြက်ပြီးနိဗ္ဗာန်ဘက်ဖို့ရည်တူရောက်ရှိနိုင်ပါစေ။ကြောင်းပေးပါတယ်။ကျော်ဒီနေ့ဒီပြတဲ့နေ့ဆိုတော့တော်တော်အိုက်တယ်။ဒါပေမဲ့ဒီအင်ကြီးအင်ကြီးတော့မဖြစ်မနေဘုထားရတယ်။ကျော်စာတရားတွေတွေ့သွားရင်နော်ဆရာကြီးဖြစ်ပြီးဟောပြောခံရမှာဆိုလို့ကျန်တဲ့ချင်ကတော့ကျွန်တော်စွကျင်နေပဲနေတော့တယ်ကိုစိုးလွင့်ထုတ်ရင်ဟုတ်ကဲ့ဟုတ်ကဲ့ဟုတ်ကဲ့မချင်ဘူးငယ်ငယ်ကတည်းကစိုင်းရတာနာဘူးတိုင်းပါဘူးဟုတ်ကဲ့ဟုတ်ကဲ့ကျားကြီးရဘိုးဘုံကျားတော်ကြီးရဲ့ဝီရိစင်စာအုပ်အလူခံပါတယ်ဟုတ်ကဲ့တပည့်တော်ပြပါမယ်ရှင်ပြလှူပါမယ်တင်ပါတင်ပါဟုတ်ကဲ့ဗျာအနေငယ်ကပို့လိုက်အောင်နော်ဟုတ်ကဲ့ဟုတ်ကဲ့ပါဆရာဟုတ်ငါတဏနာကျေးဇူးများတင်ပါတယ်ခင်ဗျာစာဆုံးကူညီပေးတာโอเคရပါတယ်ရှင်โอเคပါခင်ဗျာကျေးဇူးပါမမလေးโอเคပါရှင်ကနာဟိုအတနာကျေးဇူးပါတယ်မလေးလို့ရှင်ဗျာပညာမဆရာကြီးဟိုဟာရဟိုပို့ဖို့ဇာပို့မှာမမဖေပို့လိုက်ပါဖေဟောတင်ပါဖေဟာ Gmail website ပြောင်းနေလို့ရှာတော့ Gmail address လေးလားဖေဟုတ်တယ်ဒီတော့ Viber group ထဲမှာရေးပေးပါမယ်ဗျာဟိုဟာရေးပေးမယ်ဟိုဟာမှာဟုတ်ရလက်တော့မှာမပေါ်တော့လို့ညာရတယ်ဗျာတပီတော့အခုပဲ Viber မှာရေးထားပေးမယ်နော်ဗျာဟုတ်ကဲ့ဟုတ်ကဲ့တင်ပါဗျာတင်ပါဗျာဟိုတော့ဆက်တယ်ဗျာဒါကြီးကို email သက်ဆောင်ပို့ထားရဲ့နော်ပို့ဖို့ရှယ်ဟယ်လိုကိုတော့ဆရာကြီးကို email ပို့ထားပြီးတယ်နော်ပို့ဖို့ရှယ်ပို့ထားပြီးတယ်တို့တင်ပါဗျာတင်ပါဗျာအဲ့ဒါမှဥစ္စာဒီဟို forward forward လုပ်ရင်းနဲ့ကိုနှစ်ဆောင်လားမသိဘူးဟို rubber ပြန်ဖြစ်သွားတာဟုတ်ရပါတယ်နောက်ဆုံးကတခုကဆရာကြီးနာမည်နဲ့ပဲဖြစ်အဲတကောက်ကိုတောက်ဦးသိလဲပို့တာတော့ဆရာကြီးစီရောတကောက်ကိုတောက်ပါဗျာတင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 ်ပါဗျာဝါကိုတောက်ဦးသိမစောင်းရှိရလို့အာဒီကျရာရီရဲ့အဆောင်ရှိတယ်။ဒီတင်ပို့ပေးလို့တက်စုလိုက်ပုံစံများလား။မတင်ပါဗျာ။တော်ရီသမီး။ကိုတောင်းစီပို့ပေးလိုက်မယ်။ဟုတ်မှန်ပါဗျာ။မှန်ပါဗျာ။ပို့အောင်ပါပေးလို့များတယ်။တင်ပါတယ်ဗျာ။ခုနပြောပါပါလို့ဆက်ပို့ပြီးလဲကြည့်ရဆိုတော့ဦးစင်တင်ပါဗျာ။မိလာရမိလာပေးလိုက်တော့ဟုတ်တယ်ဗျာ။အဲ့ဒါဆိုလို့တင်ပါဗျာ။ဒီဘက်မှာ soft copy ပဲရှိတာဗျာ။ဟောဦးစင်ဆောင်ပို့ကြလား။ဟုတ်လိမ့်စားမှန်ပါဗျာ။မှန်ပါဗျာ။ပို့လိုက်မလား။တက်ကူပဲပို့လိုက်။ဒီဘက်ပုံ Viber ကိုလိုက်စာဟိုဟာပေးလိုက်မယ်လေဖေ။တပည့်တော်လိုက်စာပို့ပေးမယ်။ဩအာဒါမှမဟုတ် email email ကအမ်ဦးဇင်း email ပို့ပေးတာဆိုတော့ရ Viber ပဲကိုတောင်ပို့လိုက်ရတယ် Viber ကနေ။မှန်ပါဖေ။မှန်ပါဖေ။ Viber ပို့ပါမယ်ဖေ။မှန်ပါဖေ။ဟုတ်ကဲ့ဟုတ်ကဲ့။ဦးစောင်းပို့လိုက်မယ်။ဒီရော Viber SMS ပို့လိုက်မယ်လေ။တင်ပါဖေ။တင်ပါဖေ။တင်ပါဖေ။ဟုတ်ကဲ့ဟုတ်ကဲ့။ Stop la. အာကလေ Stop la. ဆရာဦးတန်းအောင်မနက်ဖြန်ဆရာလေးအမှတ်လာဆစ်လို့ရပါလားအတင်ပါဖေတင်ပါဖေငါဆစ်လို့ရပါလားငါတင်ပါဖေရတယ်ဖေဟုတ်ကဲ့